Hello မဲမင်္ဂလာပါဗျ။ Audio ပိုင်စော်နိုင်မှာကြိုဆိုပါရစေ။ယခုတစ်ခါဖတ်ပြပေးမှာကတော့ဆရာကြီးရွှေဘူတော်၏ဝတ္ထုတွေပေါင်းချုပ်စာအုပ်ထဲကရွှေကျော်မှုဆိုတဲ့ဝတ္ထုတွေလေးပဲဖြစ်ပါတယ်။အားပေးနားဆင်ကြပါအောင်ခင်ဗျ။ရန်ကုန်မြို့မှမန္တလေးမြို့သွားလာသောစလေတွင်အမည်ရှိစားပွဲတင်မောသည်မန္တလေးမြို့ခေါဝန်စိတ်ကန်းသို့စိုက်ခဲ့သည့်ဖြင့်တင်မောစီခရီးသည်တို့လည်းဝန်စီထုတ်ပိုးများနှင့်တင်မောကုန်းပေါင်းမှတိုးဝဲကဆင်းသက်လျက်ရှိကြစဉ်တင်မောစိတ်ကန်းနေရှိတစ်ပင်ကြီးတစ်ပင်ကိုမှီလျက်အသက်30ကျော်ခန့်များရှိသောလူတစ်ယောက်သည်သတင်းစာတစ်စောင်ကိုတစ်ဖက်၌လိတ်ကာခိုင်လျက်တစ်ဖက်မှဒုတ်ကောင်းနှင့်မြေကိုချစ်ရင်းငန်းချမ်းအေးချွင်ကြည်လင်ချမ်းများစွာရှိသောမူရာဖြင့်စေပေါ်လိတ်ငယ်ကိုရပန်ညာကရှိုက်ဖွာမိလျင်ယခင်ကတင်မောစင်ခီးတယ်တို့ဟာကြီးစုမြောင်ငေးကရှိနေလေခီးတယ်တို့လည်းမြင်းထားနွားလဲတရထားစားတီတို့ဖြစ်အတိတိထွက်ခွာသွားကြသဖြင့်အတန်းငယ်လူသူပါရှားပြေးသွားလက်တော့အသက်20အရွယ်ခန့်မြချီသောလူငယ်တစ်ယောက်သည်တရေအိတ်ငယ်တစ်ခုကိုလက်ဆွဲလျက်ရခိုင်ရွှေတဲနှစ်ယောက်တို့၏အလဲမှလိုက်ခဲ့၍ကုန်းမော်တို့တက်လာသည်ကိုယခင်ကတစ်ပင်၌မှီလျက်ချီတော်သူမြင်လေလျင်တငယ်လေးရရုပ်ရည်ရချောသနဲ့အမူအရာလေးရလည်းဝိုင်းကလေးလိုပဲပျော့ပျော့ပြောင်းပြောင်းဒီမြို့မှာအသိမိတ်ဆွေများမရှိရှာရော့သလားကရွှေကြိုတွေကအတင်းညက်ပြီးဆွဲနေကြသူတို့အိမ်ရောက်မှဖြစ်အလိခံရရှာတော့မှာပဲခမရကလေးကမန္တလေးမြို့ကိုမှရှာဖူးရှာမယ်မထင်ပါဘူးသတိပေးလိုက်အောင်မှထင်ပါရဲ့ဟုတ်တယောက်တည်းစိတ်ကူပြီးနောက်ထိုတငယ်စားရောက်ရလာသည့်တွင်ရွှေကြိုများမမြင်အောင်ဦးကောင်းကိုအနှံငယ်ညံ့၍ပြလိုက်လေ၏။ထိုကတငယ်လည်းရွှေကြိုများကိုခိတ္တဆောင်ဆိုင်ရန်ပြောဆိုခဲ့၍ထိုသူ၏နီးသို့ချိတ်ကပ်ပြီးလျှင်ကျွန်တော်ကိုခေါ်ပါသလားခမညာဟုမေးရာခေါ်မိပါတယ်မောင်ရွှေကြိုများအိမ်မှာမောင်တဲခိုလို့ငွေများချေးများများများဆဆပါလို့ရှိရင်သတိထားနော်အဆဆအရာရာမှာသတိဝိရနဲ့နေပါထိုင်ပါဒီမြို့မှာအတိမိတ်ဆွေမရှိဘူးမှတ်တယ်မရှိပါဘူးခင်ဗျာတစ်ခေါက်မှလည်းကျွန်တော်မရောက်ဖူးပါဘူးသတိပေးရလဲကျေးဇူးတင်ပါတယ်ခင်ဗျာဒီပြင်တဲအိမ်နေတွေ့ရင်လည်းကျွန်တော်သူတို့အိမ်မှာမတဲခုပါဘူးစိတ်ချပါခင်ဗျာကျွန်တော်သတိပြုပါမယ်ဟုတ်ပြောရင်ထို့သူလည်းတငယ်ဤအပေါ်၌မေတ္တာတက်ဝင်ခဲ့သည်ဖြစ်၍အရေးကြောင်ရှိကဆောင်းမကြည့်ရှုကြတော်မူဟုစိတ်ထဲတွင်အောက်မေ့ပြီးလင်ကြော့အိမ်ကမင်္ဂလာဇေလန်းရှေ့နေမောင်ပါရွှေတဲ့မောင်တစ်ခေါက်လောက်လာပြီးလဲလဲအောင်နော်ကောင်းပါပြီခင်ဗျာကျွန်တော်သွားကြည့်ပါအောင်မယ်ခွင့်ပြုပါအောင်ခင်ဗျာကောင်းပါပြီမောင်ကောင်းပါပြီ၎င်းတော်မောင်မားရွှေလည်းဒီတငယ်လေးမျက်နာမြင်ရမြင်ရင်းမြင်ချင်းဘာကြောင့်လဲမသိချစ်ခင်လိုက်ရတာရေစက်ပဲထင်ပါရဲ့ဘာကိစ္စနဲ့များရောက်လာရှာလည်းမသိဘူးအလဲတက်တက်ပဲထင်ပါရဲ့ဝတ်ပုံစားပုံကတော့အောက်သားဆန်ဆန်ပါပဲတဲပြီးလဲနုနုညံ့ညံ့ရှိတယ်ကဲငါလည်းပြင်းလာသေးတယ်အင်းဝါဘက်သွားလိုက်ပါဦးမယ်ဟုတ်ပြောပြီးလင်မန္တလေးနဲ့အင်းဝါတို့ကုတော်ကုလို့တင်မောပေါ်တို့တက်၍လင်းချင်းခံရန်အင်းဝါဘက်တို့လိုက်ပါသွားလေ၏ရှင်းနေမှမရွှေမှာအင်္ဂလိပ်ကျောင်းမှအိုင်အေအတန်းကိုအောင်မြင်ပြီးသည့်နောက်အစိုးရဘက်၌နှစ်ပေါင်းအနည်းငယ်ထမ်းရွက်ခဲ့ရာသူတစ်ပါးတို့၏လာခစားမြည်သည်မှာလွတ်လပ်စွာနေထိုင်သွားလာရခြင်းမရှိပဲလျက်သခင်အားရကျွန်စာဝဟုသောစကားကဲ့သို့မျက်နှာလိုအားရပြုလုပ်နိုင်သောသူများသာလျှင်ကြည်ဝါထွန်ကားများဖြစ်လျာကမမရွှေမှာမိဖား၏အမွေနှင့်ပစ္စည်းဥစ္စာတို့ကိုလည်းအတန်ငယ်ဆက်ခံရရှိခဲ့သည်လည်းတကြောင်မုန်းလင်မခံဟုသောသဘောလည်းရှိလျက်လွတ်လပ်ခြင်းကိုလည်းနှစ်သက်ဆုံးမခဲ့သောသူတို့လည်းဖြစ်သည်နှင့်ဥရပညာများကိုသင်ကြားခဲ့ပြီးလျှင်ဒုတိယရန်ရှင်းနေစာမေးပွဲကိုအောင်မြင်ပြီးနောက်ရှင်းနေလုပ်ငန်းဖြင့်မန္တလေးမြို့တွင်နေထိုင်သက်မွေးခဲ့လေသည်ရင်ကတော့ရှင်းနေလုပ်ငန်းဖြင့်အသက်မွေးခဲ့ပါတော့လဲမောင်ပါရွှေမှာများစွာသောအခြားရှင်းနေတို့ကဲ့သို့အမှုမှန်သည်ဖြစ်စေမမှန်သည်ဖြစ်စေပိုက်ဆံသာလျှင်လိုရင်းဖြစ်သည်ဟုမှတ်ထင်ထားခြင်းမရှိသည်ဖြစ်၍မှမကန်ညာဖြင့်လဲဆဲ၍မှုကင်းဖြစ်ပွားလို့သောအမှုတွေတို့၏အမှုတို့၌မြင်မြဝင်ကျင်းွေပေကံငါရန်သည်ဖြစ်စေကမူအမှုကိုလက်မခံဘဲငင်းဆန်ခဲ့သည်သာဖြစ်လျက်ရံဖန်ကကသူတစ်ပါးတို့၏ညှဉ်းပန်းနှိပ်စက်ခြင်းကိုခံရသောဆင်းရဲသောအမှုတွေတို့အားမရှိနွမ်းပါသည်ကိုပမာဏမပြုအခကျင်းငွေတပြားတစ်ချက်မျှမရရှိပဲလျက်မိမိကိုယ်တိုင်နှိမ့်ဆက်ညှဉ်းပန်းခြင်းခံရပြီးတကယ်တို့အစမအဆုံးတိုင်လိုက်လံလျှောက်လဲခြင်းကိုပြုတတ်ပေ၏ခြင်းကဲ့သို့ပြုလုပ်ခြင်းအဖြစ်အခကျင်းငွေရရှိသောအမှုတို့နှင့်ပါလျက်မ
Nidari kudu pia muru darling, pomia geti pibi. We will never la di pitole. Mamma shima, viva la si bisi osa. Lea chow me roma, mimi sata lang on when we yashi di letter chow. Tamashi, my yamashi. Mimi bona, miko ata pulo yadi to le machine in it. Shinga do when we never get tole. Mimi say night, and now shame shiba. Lulan yin chanzwa, nita nangele e. Mamma shwila, lenin kayamia, twala kajem pibi. In one bed night, the more I get to them, a sin the pair, a son manly petto, piano like at a pit. Mimi ne in those shawling, Mimi in a minute, shawling those samia net. Zound also our powy peppy now. Gobby, gobby, did the car pick good luji near Jaga Maya? Did the car near Java Mabe, Kamiama canchonida, Dodo Jadwa Shabby? Lugani to your baby. Ubu Maha, Manapianga, do mingo labi cheese it in air. Napiane, a moonlight yamachu, Twabi Chila Oma Betene. Did a car sing as ya Bema go in pit, Domawe? No more in pit, go loo meanwe, yonga shadow metene. Sada pit, the outa sena segule at chinele eat. The council ye da people to Ubo Mama, Pinsen Yenza, Jira and won out the ya pilia. Pia Mimia Mimu Chenai, Londia was an apache de pia. Manly mu, none of she, say she bet. Mengla uyin ya nai pian mien mien mwe miu ni tai niya si le di. Mama shui ma le mimi kurain pian mien mien mwe miu jima si to le. Nien pian nien nai etang ngay wazana pa si ke di piwe. Wanda ubo mao nien le chujuan wen ngay ya. Daba buwe mien tuin ubo mao yi mien mien pa ma. Long sa jin piu ke ba to le. Long ngay di ngay wwe cha buwe tuin song shong ngay di da pi ke li yi. Do ya tuin mama shui ma nien mwe ru nai long sa jin piu ke zi ga mu. Mimi nai nina song song yin si la ong, yang miya sa to jing wu dugu lang sa jing piu di mho. Pio ba yu miya da lin, neng e lang sa ke jing piu di bing. Mimi kurang le, mimiya wu do dan na le chuan yin ke di piu to jok. Lang miya ka lai nai, nang di da lin si ke ya. Long e di ling a wu dwi ma, sa le wu shong ba ya jing piu li di. Do bin song song ma do le, mang ba shui ma, da te piu jang si wu lang sa di mho. Wong ni a, miya ni li hu wu da ke du. Mimi in our chinching lamsajin pugeti pitojang. Show me some shong dole, ninazi la on, she get him hobby. Sao Pabina, mamma shu le, pelekle tie in the cool water and pelek lane yet. Silly go pachu yin, senna segule chisin. Then get the outi, a modu del lavi. A beno yammy, she bada la kamia, who mea. Totang emma a cham ho. Timosa in a drigger totang ebim chili. Mama shui le tenge a niya tangin bibi nao. Benne le, cha chi me pao la dugu mao. Pe ma deku baada le, shui de miya ima we la. Yaku pie duro ima we deku niya baadi dek miya. Nao nyi tiri bire dai, toto ngwe nye de lure baabe. Shao ka chi de, ngwe sang aja nese lao kongwa vi biya. Di luzu a di lu we mao, duro si ga, we nang chan na ima kao ne luzu re be. Tate, maunga ale tata bela. Chunole, sanyinye shiyane yao chinya yao siro sobi twala gajin pipare ebya. Ti miyuma lokaen paulan dayenle, lokaen sa tau ni taimu wawe. Ami paane se sobi twabye la gare tange made. O pao kumya, chunoma mime paame piliro, ne yinti da mama nejin lo, mime paame kalimya suzao yao chapi, Timuma, the mutiny, chancy ne time and low like a jim pipare. We will in a town of Palava yet, who piobino. Tangale, they eight when did that's what call you teta door. They are an wiseku, a chanesevo, tow you piali. Manga, be muse are delay. But they muse are diva come here. Giro, young man, giare. Bello, look at me, then we may look chancy the lay. Mabiola, pao come here. Pitamiane champambi, at them we am mamawe. Babian yamiata kedale. Chino, Elisa, kunada, ongevale, kmia. Mauna mebaturele. Monsante male kmia. Jacupie, a low chancy miamachi de ula. A she deva onkmia, a low miami, ting wigglina sa dabi, ting wigglimacomi, a low kind of kuhu, nea jaga mae lo, miolina lava kmia. Mama shui le sili ko tau chu yin, ang san di nunyan biopiang kao mong biopi do, xio lak naro go lakang.
တငယ်ဤသေးသွယ်နုနဲ့တော့ခြေလက်အင်္ဂါတို့ကို၎င်းတိမ်မွေးနုညံ့တော့ကိုယ်မူရာနှုတ်မူရာတို့ကို၎င်းအတန်ကြောင်ကြည့်ချွတ်ကက်ခတ်ပြီးလျင်အလောက်ကိုင်းတစ်ခုကျုပ်ရှာပြီးပြရင်လုံမလားခြေသူဟာခမားလုံပရစေမောင်မရွှေမှာရခင်ကပြမင်းများမွေးမြူသူဝန်တော်ကြီးဥပိုးမောင်နဲ့တွေ့ဆုံတဲ့အခါကဥပိုးမောင်မှာမြင်းမြောက်များမွေးမြူသူဖြစ်၍ယုံကြည်စိတ်ချရသောလက်အောက်စေးတယောက်အလိုရှိကြောင်းနဲ့ပြောဆိုပူဇော်ဖြစ်၍၎င်းနေရာကိုထိုတငယ်အားသွင်းပေးရသောတော်တင့်မီလောဟုနှိုင်းချိန်ပြီးလျင်တင့်လျော်မီထင်မှန်းသည်နှင့်ကျုံမိတ်ဆွေတယောက်ကပြိုင်မြင်းမြောင်များမွေးမြူလေတော့ယုံကြည်စိတ်ချရတဲ့စာပေးစာယူစေးတယောက်လောက်အလိုရှိကြောင်းပြောမှုတယ်မောင်လှုပ်လို့သလားလောင်တော်အားချထားရင်ဖြင့်ဘယ်နေရာမဆိုကျွန်တော်တအားသမျှစူးစမ်းပြီးလောက်ကင်ပါမယ်ခင်ဗျမောင်ကိုကျုပ်ယခုမှတွေ့ရတော့လဲညီငယ်လေးကဲ့သို့ချစ်ခင်ဆုံးမသည့်အတွက်တောင်းဝန်ခံပြီးအနံပေးရမှာပေါ့မောင်အထုပ်ပတ်ဒီအကြောင်းတော့ဘာမှမသိရသေးဘူးသို့တော့ကျွန်တော်အကြောင်းကိုသိလို့ရရှင်မိပါခင်ဗျာကျွန်တော်ကဟုတ်မှန်တဲ့အတိုင်းဖြေဆိုရမယ်ကိစ္စမရှိပါဘူးမောင်မမေးပါဘူးကျုပ်ကလူကဲ့ခတ်လဲမဝေးပါဘူးတော်မယ်လို့ထင်ရင်တော်ရတာကများပါတယ်သို့တော့ကျုပ်တစ်ခုတည်းပေးလိုက်မယ်နော်ကျုပ်ကိုဖြစ်ဘယ်ခါမှမလှည့်စားနဲ့ကျုပ်ကိုလည်စားရင်ကျုပ်ကသူများနဲ့မတူဘူးမောင်ရဲ့နော်မလှည့်စားပါဘူးခင်ဗျာကောင်းပြီကောင်းပြီနောက်ပြန်ကျုပ်သူ့အိမ်ကိုသွားမယ်မောင်လည်းတခါလေးလိုက်ခဲ့ပြီတော့ကောင်းပါပြီခင်ဗျာမောင်ယခုရန်ကုန်ကလာသလားဟုတ်ပါနဲ့ခင်ဗျာဘယ်နဲ့ကြောင့်မီးရထားနဲ့မလာပဲသင်းမောင်းနဲ့လာတယ်လဲအခေါကူမှာဆင်းမဲ့အဖော်မိတ်ဆွေများပါတာနဲ့သင်မောင်းနဲ့လိုက်ခဲ့ပါလေခင်ဗျဘယ်တန်းစီလာတယ်ဒုတိယလံအခန်းစီလာပါလေခင်ဗျကိုင်းကိုင်းလက်ဖြတ်မနဲ့တော့မောင်းငွေကလေး2000ဟာကိုဘန်တိုက်မှာတွားပြီးအပ်ထားလိုက်မောင်းပစ္စည်းများကိုလည်းဒီကနေ့ညဒီကိုရွှေ့ပြောင်းခဲ့ရွှေကြောအိမ်မှာမနေနဲ့တော့ဒီမှာပဲနေပြီတော့လက်ဖြန်ကြတော့ဟိုလုံနေရကြာရင်ဥပိုးမောင်းအိမ်မှာနေရလိမ့်မယ်မှတ်တယ်ကဲကဲပြန်မေတော့ပြန်မေတော့တငယ်ထွက်သွားပြီလျင်မောင်မရွှေလည်းအဝမားလဲလဲပြန်၍တင်မောစိတ်တို့သွားပြန်ပြီလျင်နေ့လယ်မှာဆက်ရောက်တော့ရန်ကုန်စပို့တင်မောဘော်တို့တက်သွားလေ၎င်းတင်မော၌လိုက်ပါလာသောမာလိန်ယာရှိမှမောင်မရွှေနှင့်မိတ်ဆွေဖြစ်သည်နှင့်မောင်မရွှေလည်းမာလိန်၏ခန်းသို့သွားပြီလျင်နှုတ်ခွန်းဆက်သ၍ထွေရလေးပါးစကားတို့ကိုပြောဆိုပြီးနောက်အိုင်စေကျုပ်တို့တင်မောဒီတစ်ခေါက်အမတန်အပြောက်ရှများတယ်ဗျာဒုတိယလမ်းစီးရခီးတဲ့တွေပစ္စည်းဖြစ်ခဏခဏပြောက်တယ်တော်တော်ကြာတော့ပထမကန်းကပစ္စည်းတွေပြောက်တယ်ဒီနောက်ကျုပ်ပစ္စည်းဒီနောက်ကပ္ပတိန်ပစ္စည်းတကယ်တည်းပြောက်လိုက်တာခင်ဗျာဒီတစ်ခါလို့ဖြစ်တကားမှမကြုံဘူးပါဘူးတခိုးလည်းမမိဘူးလားမမိဘူးဗျတခိုးကတော့ဖြစ်အေကံမုတ်ချခီးတဲ့တွေကပဲဘာပြုတ်လို့လဲဆိုတော့ဟိုစိတ်မှလည်းပြောက်ဒီစိတ်မှလည်းပြောက်စိတ်တိုင်းမှလည်းပျောက်တယ်ဧကံမုတ်ချခီးတဲ့တဲကခိုးတာပဲဘသူ့ကိုများခမားတို့ထင်တယ်လဲများထင်ကြတာတော့ဒုတိယလမ်းမှာစီးလာတဲ့မန့်ငွေစိန်ဆိုတဲ့တငယ်မလေးကိုထင်ကြတယ်ထင်လဲထင်ကြပဲဗျသူ့စိတ်မဲ့နေမှာသူ့ခန်းပေါက်ကသခိုးလက်နက်တွေတွေ့တယ်တော့လူတွေဒဇင်တွေပါလေပေါ့ဗျာနို့ तू ကဘယ်နဲ့ပြောသလဲ तू ကတော့သူ့ပစ္စည်းမဟုတ်ကြောင်းသူခမ်းမှာသခိုးတွေဝင်ခိုးပြီးဒီတော့တူတွေချထားခဲ့ကြအောင်သူခမ်းမှာတော့ခိုးရပါပစ္စည်းလည်းတစ်ခုမှမတွေ့ဘူးဒီတငယ်မကတစ်ခုတော့ထူးဆန်းနေဗျတစ်ခါတစ်ခါအခန်းထဲကတရက်လုံးနှစ်ရက်လုံးမထွက်ဘူးတဲ့ဘာလုံးနေတယ်မဆိုနိုင်ဘူးအခန်းပိတ်ပြီးအိတ်နေတယ်မှတ်တယ်လို့ပြောကြတယ်ဘယ်စိတ်မှဆင်းသွားတယ်လဲဘယ်စိတ်မှဆင်းသွားမှန်းလည်းမသိဘူးသူပစ္စည်းတွေလည်းယခုတည်းထိလာမယူဘူးတော်တော်ထူးဆန်းတဲ့တငယ်မကလေးပဲခမားဘယ်နဲ့သဘောရတယ်လဲကျုပ်တော့ဒီတငယ်မလေးနဲ့တပြင်းမောင်စိန်နဲ့မောင်ထွန်းဆိုတဲ့ဒုတိယရန်စီခီးတဲ့နေရောင်နဲ့ပူပေါင်းပြီးခိုးကြတယ်မှတ်တယ်ဘာပြုလို့ခမားထင်တယ်လဲမောင်စိန်ဆိုတဲ့အကောင်နဲ့မောင်ထွန်းဆိုတဲ့အကောင်နှစ်ယောက်ကိုလည်းကျုပ်ကတည်ပြီးမတင်ကြဘူးဗျတစ်ခါတစ်ခါညနေတကောင်မှာသူတို့နှစ်ယောက်တင်းမောပေါ်ဟိုလျှောက်တည်လျှောက်လို့တာကိုကြုတ်တွေ့ရတယ်။ဒါဖြင့်ခမားတို့ဘာပြုလို့ဖမ်းပြီးမရှာဖွေတယ်လဲဗျ။ကပ္ပတိန်ကခီးတဲ့တွေကိုမနှောက်ချက်ရှင်မှုတယ်ဗျ။
Hong in case I must you, Maho Mapi. Luigi Lugano, Shakwa, Jone Ampia, Puya, Yali Merevia. Hulu Niado, Manley say Gamma, Sendare. To the Yaran key the Rirema, Shangonga, Manley see like Lare. Mount Sandin so that key the Diamyam, Pamela Vulavia, who made the pay. Malene, to the Yaran key the Roy sing which be there. Parevio, Lugli Pupu, Tanakama Glihawe. Do you clean it to shower, eh? Two poma, the zonda ya, madenga, the miashi, the lapia. Mashi shama ubia. Two are two hadu, tedekale, eh, nirating a little ya babe. The count of mamma chule, a chataka, nang emiao, celeb yaw so billy. Malaya no savvy, endo piana kale e. Endo yawling, mount sending le, once he be seen yan in the qua, endo yawning in the pia. Mamma Shule, Sabo Temo Bonai, the Coco de Chamiao. Mount Sandin, I said, John Mimian, Mount Sandin Bonai, Sondaya, Tingama Gimpian, Chamashi, who, Timmy and the boy Yashi de Liao. Napian, Wanda Ubu Marine, Indo, Tanga, Codua Anayan, Jansilia Chile. Now the need to him, Mamma Shudi, Mount Sandin, when the town will Pandido, Dwyak Anansi Billy. Negain Chen can do him, Mount Sandin, and do Wanji Ubu Marine. Mingla Uyen no Yato, Toyo Chale. Toyendo Yoshi, Mondaji Ubo Mountain, Twist on the Capio Socha Billy. Mamaswil, Mount Sandin, and Pindo Keta Tataga Dwin. Ubo Mountain, Yonji Sechala Do, Segon de Yak, Loshi Jam Biobutin and Kolakaya. The Gang Mount Sandin Ma, Ubo Mountain, and Pijani, Piosole. Toga Ubo Mountain, Mimi Lao Pituma, Kuzale let the Bampi, Londa Yak, Yonji Secha Yak. ကျင်းစာအိတ်ကောင်းမွန်တော်သူဖြစ်ကြောင်းသိရှိရမှာတယ်တော်သိမိဖြစ်ကြောင်းနဲ့ပြောဆိုလေရမမရွှေလေမဟုတ်မလျားမောက်ချပုံမှုပြောဆိုခြင်းကိုအလိုမရှိတတ်သည်နဲ့ထိုတငယ်မှာမိမိနဲ့ရမန်လေးရဝင်တွေ့မြင်ဖို့ဒီမှန်တော်လဲမြင်းလင်းမြင်းချင်းကောင်းမွန်မိမြတ်တော်တပေါ်ရှိသည်ဟုယုံကြည်စိတ်ချရကြောင်းမိမိမှာလဲလူကဲမွေးသည်ဖြစ်ဖြစ်မိမိအကဲခတ်မိတော်သူအပေါင်းတို့မှာလဲမှန်နေတာဖြစ်ကြောင်
ချင်းမရှိနိုင်သေးသည်ဖြစ်၍စိတ်ဒွိဟဖြစ်လျက်ရှိသည်နှင့်ဒူမောင်ကပြောရတော့ဟုတ်ပါတယ်ဒူမောင်ရဲ့သို့တော့ဥရောမြင်းလုပ်ငန်းကဒူမောင်သူရဲ့အတိုင်းပဲတစ်ချိန်လောက်အနှက်ခံလာရတယ်ဆိုရင်မနှဲနစ်နာတယ်ဒူမောင်ရဲ့ကျုပ်စမ်းသတ်ကြည့်ရမယ်ဆိုလို့ခက်ချက်ချက်ပဲတငဲကြည့်ရတာကလည်းကျုပ်စိတ်ထဲမှာဖြစ်တယ်ပြီးပွန့်ပွန့်လင်းလင်းရှိဖို့မရဘူးလူမျက်နာကိုရရဲမကြည့်ဝင်ဘူးဦးထင်မုံနဲ့ကျွန်တော်ထင်မုံဒီတစ်ခါအဖြစ်တိကျရောက်ပေါ့ဦးခင်ဗျာချုပ်ကတော့တင်းမုံမှာတကူခိုးတယ်လို့မောင်ပြောပြတဲ့အတိုင်းဒီတငယ်လဲပါခြင်းပါတယ်ထင်တယ်မောင်ရဲ့မပါပါဦးခင်ဗျာစိတ်သာချပါဦးကတဲပြီးခေါင်တွေးတာဦးခင်ဗျာချုပ်ဖြစ်တဲပြီးစိတ်လေးတယ်ဒူမောင်ကဲစိတ်လေးလို့ရှိရင်ဖြစ်ဒီတငယ်ကိုဦးကလက်ခံမိတဲ့အတွက်ဥမာတစုံတရာနဲ့နာဆုံးရှုံးခြင်းရှိခဲ့ပါလင်ကျွန်တော်ကတာဝန်ခံမှမယ်ဦးခင်ဗျာ။ gain ဒီလောက်တောင်ဒူမောင်ကစိတ်အားထက်သန်လျင်လဲစမ်းသပ်ပြီးကြည်ရတာပါလေ။ gain ဒီကြောင်အဖျားတက်လိုက်ကြပါအောင်စို့။သူပစ္စည်းများရှိရင်လဲဒီငိုယူခဲ့ပါစေ။ဒီမှာနေရလိမ့်မယ်။သူ့ကိုအခန်းတစ်ခန်းချုပ်ပေးမယ်။ချုပ်ကထမင်းကျွေးမယ်။လာကကဒလ50 gain ဒါထက်ကျုပ်မျက်နှာကောင်ရပြန်ပြီဒူမောင်ရဲ့ကြည့်လိုက်စမ်းအောင်၎င်းနောက်ဥပမောင်လည်းပြန်မြင်များထားရာမြင်းဆောင်တို့မောင်မရွှေအားခေါ်သွား၍အထူးအားထားသောမျက်နှာကောင်ကိုပြရာဘယ်မှလဲဥရဲ့ကျွန်တော်ဖြစ်မြမောင်နဲ့မြသောတင်တာပဲမြင်းတက်မှတ်တဲ့မဟုတ်ဖဲကိုဥရဲ့ဟုပြောလင်ဥပမောင်လည်း၎င်းမျက်ညီကိုနှကောင်မှာရှင်ရင်မြင်းဟောင်းများဝင်ဖြစ်တော်လဲယခုတလော့ကျင့်ထားသည်ဖြစ်၍အလုံးတရာခြေတို့လျက်ခြေချောင်းတွေ့မြင်ရသည်နှင့်အန်လေးတာဘတ်ဘတ်တွင်ယခုတစ်ပတ်ဆန်းသက်ပြီးနောက်ရန်ကုန်စိန်လေကြပွဲသို့တင်ပို့ရန်ကြံစည်လျက်ရှိချောင်း၎င်းမြင်းများဘက်မှလောင်ရသောနာမည်မကျော်သေးသောမြင်းများဖြစ်၍ငွေတစ်ကြက်လျင်အနည်းဆုံး50မြအကျော်ရလိမ့်မည်ဖြစ်ကြောင်းမိမိထင်မြင်သည့်အတိုင်းအနိုင်ရခဲ့လျင်မိမိရင်ကရှုံးသမျှငွေများကိုပြန်၍ရမည်ဖြင့်မျက်စုံးမင်ရရန်ရှိသဖြင့်၎င်းမြင်းများမှမိမိအားထားရမည်ဖြစ်ကြောင်းပြောလျာမမရွှေလည်းထိုတိုင်းကြံစီလေ၏မန္တလေးမြို့
မြင်းမွေးပြုတ်လောက်ခါနီးလက်တော့တနေ့တနေ့မြင်းကျင်သမားမောင်ရှင်သည်မြဝင်းတို့ကိစ္စတစ်ခုနှင့်တွားရောက်သည့်တွင်မိမိဝင်ထွက်များဖြစ်သည့်အတိုင်းရှေ့နေမောင်မွှေရေးအိမ်သို့ဝင်ခဲ့ရာဘယ်နဲ့လဲမောင်ရှင်မြင်းတွေနေရာကျရလားတိတ်နေရာကျတာပဲဆရာကျွန်တော်ဖြစ်ဒီလောက်ကောင်းတဲ့မြင်းကောင်တစ်ခါမှမကျင်ဘူးမနစ်ကဖလားဆွဲတဲ့ဇော်တိကနဲ့ကျင်ကြည့်တော့ခုနှစ်ဖာလုံးမှာညမောင်ကမြင်းလေးကောင်ပြန်လို့ဖြစ်တယ်ဆရာရဲ့မြတ်တောင်းကမြင်းသုံးမြန်တတရရာကြီးဖြစ်တယ်ဆရာရဲ့ကော်ပီဒီတခါမင်းတို့ဆရာစီးတယ်ပါပဲဆရာရန်ကုန်စိန်လက်ချပွဲကြီးမှာဒီနှစ်တော့တကောင်မဆွဲရင်တကောင်ဆွဲပြီးသားပဲဆရာရဲ့ကောင်းပါလေကွယ်ဒီမြင်းနှကောင်ဘသူကတားတယ်ထင်တယ်လဲကွအတူတူလိုပဲဆရာရဲ့ညီလဲညီနောင်အပြေးလဲတူအမောခံနိုင်ရမှလဲတူတာပဲကျွန်တော်ဖြစ်ဘယ်ကောင်ဘက်ကကြိုက်တယ်လို့ကိုမပြောတတ်အောင်ရှိတာပဲကြိုက်တော့နှစ်ကောင်လုံးကြိုက်တာပဲဆရာအင်းဓာတ်ထက်မောင်စန်းနဲ့တရားဘယ်နဲ့လဲဟဲ့ကျွန်တော်ဖြစ်မပြောတတ်ဘူးဆရာကြီးရိုးရိုးဖြစ်ရိုးပုံမှန်သို့တော့တခါတခါတော့လဲကျွန်တော်နားမလည်အောင်ရှိတယ်ဒီနေ့ကလူတစ်ယောက်သူ့စီကိုတတဆိတ်လာပြီးလဲတယ်လူပုံပန်းလဲကျွန်တော်သဘောမချဘူးဒီအကြောင်းကိုဥပုံမောင်သိပြီလားသူကပြောပါနဲ့ဆိုလို့ကျွန်တော်ကမပြောဘူးဆရာ။ gain gain ဒီအကြောင်းကိုမောင်စန်တင့်ကိုလည်းငါပြောပါအောင်မယ်။မင်းတို့ဆရာကြီးကိုမပြောဘဲလိုက်ပါနဲ့ကွယ်။ငါစီမံမှမယ်။ကောင်းပါပြီဆရာ။ဟုတ်ပြော၍မောင်ရှင်လည်းမောင်မရွှေကိုနှုတ်ဆက်၍အိမ်ပေါ်မှဆင်းသွားပြီးမှဖြာကြီးပြာရာအိမ်ပေါ်သို့ပြန်တက်လာ၍ဖြတ်တင်းပေါက်တစ်ခုအနီးမှမောင်မရွှေကိုလက်ရက်၍ခေါ်လျက်လမ်းဘက်သို့လက်ညှိုးညွန်ပြပေးလျင်ဟိုလူဝဲဆရာဟိုလူဝဲဒါဘယ်သူလဲကွယ်တနည်းကမောင်စံတင်းနဲ့တွေ့ရအောင်လာတဲ့လူပဲဒုက္ခနာနိုင်လူတယောက်လဲလမ်းလျှောက်တုတ်ကိုခြင်လျက်အင်းရှိမှဖြင်းချင်းစွာချက်လာရာမောင်မရွှေလဲထိုသူကိုမြင်သိနေတဲ့ပြိုင်နဲ့ပထမနိုင်အာအတင်းလျက်ရှိပြီးလျင်နောက်တစ်ခဏ၌ဝမ်းမြဝမ်းသာရှိသည့်မျက်နှာထားနဲ့နေဟာချလိုက်တာငါလူပဲဟဲ့ဟုအံသွားကြိတ်ခါပြောလေ၏ထိုချင်းရကိုမောင်ရှင်းမြင်လျင်ဆရာနဲ့တည်သလားဆရာတည်တပကွယ်သူ့ကိုငါလိုက်ပြီးရှာလိုက်တာနှစ်ပေါင်းတော်ကြပြီကော။ gain gain မင်းပြန်ညာချိတာပြန်ပြီးတော့ဟုတ်ပြောသဖြင့်မောင်ရှင်းလဲအိမ်မမဆင်းလာပြီးကျုံမဲသူလျှောက်သွားတော့ရခင်ကလူကိုကြည့်ရင်အင်းကိုဘရွှေမြန်တထားကြည့်ရတာမကြိုက်ပါဘူး။ဒီလူနဲ့ရန်ညှိုးရှိဖို့ရမှတ်တယ်။ကိုဘရွှေနဲ့ရန်ညှိုးရှိတဲ့လူများဖြစ်ဒုက္ခပဲဟေးဟုတွေးတော်လျက်အနောက်ပြင်သို့လျှောက်လာခဲ့လေ၏။မောင်စဲမြရှိတော်သူမှာမောင်စန်တင့်စင်းနှင်းလိုက်ပါလာခဲ့သောစာပို့တင်မောင်းနှင့်ပါလာသည့်လူဖြစ်ကြောင်းကို၎င်းမောင်စန်တင့်၏အိမ်သို့လာရောက်လည်ပတ်တော်သူဖြစ်ကြောင်းကို၎င်းအနှဲငယ်ရေးသားဖော်ပြခဲ့ပြီးဖြစ်ရာထိုသူမှာနောင်ခါတို့၌လည်းများစွာပါဝင်ရန်ရှိသေးသည့်ဖြစ်သောကြောင့်ထိုသူ၏အဖြစ်ပြက်အထုပ်ပတ်တီကိုအချင်းအဖြစ်ရေးသားဖော်ပြရပေအံမောင်စိန်ဆိုသူမှာရန်ကုန်မြို့နေဥစ္စာအင်ကွင်နှင့်စုံလင်ကျော်ဝါလာသောပွဲစားကြီးတို့၏သားဖြစ်သည်ဖြင့်ကောင်းတဲ့ရှိမိကောင်းဖခင်တို့၏တတရားဖြစ်တဲ့လျောက်မိဖတို့သည်အင်္ဂလိပ်ကျောင်း၌ပညာသင်ကြားရန်အနှံခဲ့ပါတော်လဲထို့သူမှာငယ်ရစဉ်အခါကပင်စိုးချင်ညစ်ချင်သောညံစိုးပါရှိသည့်ဖြစ်၍ကျောင်းအိမ်ကျောင်းသားတငယ်တို့၏ပတ်စံချင်းမွေများကိုခိုးဝှက်ယူငင်ခြင်းဝတ်စားစာအုပ်စားသည့်တို့ကိုလည်းခိုးယူရောင်းချသုံးသွက်ခြင်းအစားရှိသည့်တို့ကိုပြုလုပ်ခဲ့သည့်ဖြစ်၍မကြာခဏအပြစ်ပေးခြင်းကိုခံခဲ့ရသည့်ဖြစ်ရာနောက်ဆုံး၌ကျောင်းဆရာကြီးသိရှိ၍ကျောင်းမှနှင်ထုတ်ခြင်းကိုခံခဲ့ရလေသည်ထိုအခါဘာဖြစ်သူသည်အဆက်ရ၍မိမိ၏တောင်းကိုအခြားကျောင်းလုံး၌ပြောင်းရွှေ့အံ့နှံ့ခြင်းမပြုဘဲမိမိ၏အလုပ်တွင်အကူအညီဖြစ်နေစေခိုင်းတော်မူကြံစည်လျက်ထိုင်းသည့်အားလျော်စွာကုသလေဖြစ်နေလွှဲအပ်လောက်ကံစေရာတစ်နှစ်တစ်နှစ်မောင်စိန်သည်အဘ၏နာမည်ကိုတူအောင်ရေးကူး၍ချက်လက်မှန်းနှင့်ဗမ္မာငွေထုတ်ရုပ်သည်ကိုဖားခင်ဖြစ်သူသိရှိလျက်ကချစ်လာစွာသောသားပေါ်၌အမျက်ပြင်းစွာထွက်ခဲ့သည့်ဖြစ်၍ငွေပြတ်ဟု၍ငွေတစ်ထောင်မြပေးလိုက်ပြီးလျှင်အိမ်မှနှင်းထုတ်လိုက်လေ၏ထိုချိန်ကာ၌မောင်စိန်မှလူလားမြောက်ခဲ့ပြီဖြစ်ရာအယုတ်ကြီးအဖြစ်တနာကမရှိခြင်းအပြောဆိုရာထား၌သူတစ်ပါးနားဝင်လောက်အောင်ရုတ်ထည်ရုတ်ထာဆင်း၍ပြောဆိုတတ်ခြင်းလူ၏အရေးကဲ့ကိုနားလည်ခြင်းအစရှိသောဂုံအင်္ကာတို့နှင့်ပြည့်စုံခဲ့သည့်ဖြစ်သောကြောင့်အဘာဖြစ်သူကပေးလိုက်သောခြင်းငွေများကိုသုံးစွဲလျက်ပြောပါမှုရခြင်းသူတော်ဘာ၏တားပြိုသမီးပြိုတို့ကိုဖျက်ဆီးခြင်းဘိုကရောများထံမှငွေမြိုက်ခြင်းအစားရှိသူတို့ဖြင့်ရန်ကုန်မြို့ပေါ်၌နှစ်ပေါင်းတာရှည်စွာအသက်မွေးမြူနေထိုင်ခဲ့လေ၏ထို့သောရှိစဉ်
Mong say ma mang way ye me chit, tinga ma lady young and chijaka way. Totanga ma lego, did you say, Ama koyu tobulia? Totanga ma male, Mambashi sotune, do jijin the car chan and be piliaga. Mambashi, tinga ma bonai, midaguna say ajila de piwe. Totuna ugo, twishizaya, shall lay me naruto. Nebong yazwa lilan shall we watole. Mong say ma pana do the api, three on ten shamp on the tine nangeli. Mambashi ma, Mong say chamiao, lilan sonam, mayan de car. Mong say who do me ma? Lumiao merado, me mupe the pier. Name api sonam, mayan we, chomushi chong, tishi get the pier. Tonyan in I sabo demo malinga, Mong say name, Mount Tonso do niole. Demo one night like bachan, piosos in cagale. Lagam Mong say the mimitulu to Mong say pimmy who maintain the net. Lubong bango and tell long me and Jim of Pugachi. Toby and Mong say the Mango Union, Tropia Jadima. Toka night, Nebonus at Kamiaw and Chashi Gabby Pivy. Midwillow Dolua, Dreya Mimho, I'll show you Nigabby Pia. In Yanny night, Mong Shang up Yadapi, Todugo Yodi and Minaya de Dream. Lurumi Dima, Mimiru Chachila Dotu Olegon. Mongajila Dotu Olegon. Nebom Yaza, Quake Quarry and Nigati Pisigamu. Mianin Mianin Tishi Tacha Mia Piliaga. Mamma Shui Male, Mong Sang Yi Yok Pong Di, Mimi Yi Tain Long Nai Swe Ka Le Ya Si Bi Di La. Lakao A, Mianin Mianin Mian Tishi Ka Le Yi. Lakao Mong Sang Ma, Makao Mu Piu Chin Di Ya Ta Nai Nai, Mianin Dua Bian, A Chou Le Bi Bian Di Pi Yue. Bi La Ma Da Kho Kri Ya Dan Za Ru Go Lakao, Tua Ru Mia Wo Lakao. Yi Di Di Da Go Ma So Puen Nan Do, Tua Miu Mia Wo Lakao. Ma Tha Wa Yu Yue, Da Kho Yi Pi Nian, Da Mu Miu Ka Ya. Nibam Yala went Chashi Dolet, Jane the Kamia, Pitan be charging or Kangaya Buddhi Mishibe. The Kam Mong Zayma, Taita Ne Nogo, Patrin Koyu Bam Yagabiani, Champagnaka, Demo, Mieta, Sati Runai, Sinin Lai Bagay, Ki Dero Ibisimiao, Koyu Dalidi. Todo Ki Dwali Kanai, Mong Zayma, Bekamasu, Duria Rampitalin, Sinin Dwalavi, Champagnaka, a great gumbo de who Martin in Le. Pertama rampe penye sini lagi balal esidi. Tahu kan tua lawa dole, mesti kanai mesu. Tema mah sendiri ka, tema kata, leza ngasa, sah sini bisi miago tayu cakap mienda lempi tajau. Baca mian shondi hubi mesi gaji. Mungkin le, mengla zila mah cuma tu cakap dia, nampak tu cuma bilin, sendan cakap dia, mengle salah jitu jalan, salah buah mienya. Mimi Mini Sarazango, you get billion. Aluila Hotel Puto, Tatuale. Hotel Borashi, Mimi Tekuya, Kando Chowlin. The coin may say Mountain Lair, as yet a billion and Tolia Chinese, you go to ya. Ale Tangajin, Tabao. Toby, Chopelong, I talk. Ningay, I'll feed Tommy by it. A top shall I that jar lavi. Tow in the Gamiao. Gamiae, a ma bayo. A ma baye, Toto Tong Yogayo. มาลบไปในตรงนี้จริงโจโจ้ลูกอ่ะอู่กางน้ำลมยาบูอู่กางจีเลียมะยันตัวเลยเปียขมิ้นอ่ะหรอยันตัวอะไรลูกเปียเสียลูกเดียวลูกโจโก้หรอจะพี่เปียเกิดอะไรมาชีบ้างขมิ้นสีมันเนี่ยเราอยากมาลูกเปียเสียพี่สีจะเปียพี่สีมาเก้าหน้าลูกเปียเนี่ยยันตัวไหนมาเปียถ้าจะจบมาที่เราจะเอาไปเล่นเล่นเปียเปียขนาดไหนบ้างเปียตอนแรกตอนเมื่อยันเลี้ยงมีอะไรในสมาร์ทเปีย กูแค่ไหนไม่รู้จ้าลาวีฮู้เบียวบีน้องมองเส้นที่ยังแข็งอาสาวพ่อเย่พับไปเลยฮู้ฮาลี่อ่ะเตะบีก้ามันเลยเบียวชุดนั้นตัวเล็กมาตัวจิ๋มตู้สีโอเลยมาลาวันเลยตู้ไม่โอเลยมาเปรี้ยวเลยล่ะที่ดำมันที่ยาวเลยนี่จะมาอุ้มเบียวที่วันจะอุ้มมองยังเองวะตู้เป็นอะไรยาวตัวเดเลยไปดูอ่ะตู้เป็นเดเลยไม่รู้ก็ไม่ยาวเบียวเจ้าก้ามันเลยหักเลย มีเบอร์อะไรนี่ล่ะวิตุสยามมีมีอะไรเปลี่ยนไหมจ้าเลยแต่แกซีมีมาสิบูนายโมชีเรามาสิบูสุดาตุรุติมาเวตุติโลจูดูพี่อย่างพี่จูดูก็บอกเวมายาอย่างไม่ยามาเวตุสยามหัวเล่ไม่ยาอย่างต้องอ่ะเวมายาเวนี่ยามลาบีมายาอย่างเรนี่เนี่ยต้องมาบอกจูดูตัวลุนี่ยามจ้าบูจูโก้ลุเรียนกูมี ที่เขาเราขมิ้นตัวบีโจจังเบียวมาเว้ยเจ้ากันเลยข้าเบียวเต็มเต็มผู้เบียวตัวป้านักเลยตัวต่อขมิ้นลอยเห็นตัวยาลาบาลีมองเส้นนี้มองตรงโน้มา
so wow, so wet. Cobalt, cobalt, pitcher they die. Miro, chancy meow, need no time and lay a chichale. Mamma, sweetie, mouncing or two men lay a bitty now. Manley knew what them, midi yanai, lacom mouncing deco little new hoop. Nambia shall be lay a chitty pia. Tenny don't again chandrain, diatane and now being the dwadrain. Say you need cardiac company, tisa and nina. Lacom mouncing so to thee, now yato shall dwale a chitty go, mien la yale. Toka mamma, sweetie, diatao yatan we. Mietan zido lame and what tabili. Mouncing o cholon we, meow yato, mounting zele. Key tang a jolly and mieta o lula be now. Mouncing name in San Duzea, down yato pianaya. Mouncing name in a chinsa meeting in the pianet. Mamma tie me together, mouncing out when we tabili, down on the car jolly. Mouncing let to come out to the imena o mauve chimia. Mamma sweet imena go mean the pit, scarce on Namatame, lame and the tatomi puya. Mamma sweet let me thin in him so. Mouncing in the car boya o me who you are in she did die. Mouncing in not to lie with. The Ziclipia, come here, go same hola. Shangon sabo demon and lila them hola. Holocin, come here, or chose a garden cone out, yours as she ever. Chop mouncing lem hobo, sabo net like a lem hobo. Come here, ten levalim. Hoop your billy. Tommy a dying limb and daughter doya. Mambashi mas, grab the women at the pivy. And watchily at Miojika, Janny Yilly. The ground of Mamachule. My day, quang, a day, my day. Two or three billet the loop, Piedawe. Mounsay no, nga mounsay, said Bawe. Two rang out, mammy little lamadivo. Then a tachi abong out, mammy double yare. Two do lemony, they were woolly, drink out mother yet. Hoop yawe, they ain't no piandwale. Mounsay male, Mamachu in Quaqua dobby now. Mieta de Zibo do Taiwe, Lemianza Mountain Sibili. De Quacharekwe Penetjan, the Gonda Mala Tribale. Lubimia, the Gonda Yak, Monzo Mawe. Tuo Nga, Mondiwe. Mui Boma, Lasachi Yara Valle. Tate, Manali Maki Saga Lemabidibu. The Gongale, Naya Jondi, and Taulamimia Umawe. Tiganea Sabi, Monsi Naman and Niluro, Pipu. Mamba Wensure Naman at Pyambi Neo Matome. Satipi, Senga Sekuye, Nayendo Sayali. Me makes we mountain a chojang piambiobi now. Miroma, Jimwile, Neba Kabi Pitojang. Monsandi in the Indo, Nepiame, Mountain a Twayo Chalan Tausoyan, Silulia Chile. Not in Nanadre, Mamma Shule, Ubo Mount in the Indo Twayo Way. Monsandi in Dresonia. Monsandi in Jung and Domina Tago Mintine. Nalu, Tabi Machama, Uma De. Kai Kai. Messia, nga biobi wame. Nana engole like eo, hoop jobilin. Ubu mounin twitine. Nya mounin, nya down yin on the kango. Chizayan, dawa quendo, trotwajale. The kango trotwalian, mounsan idibi, mountone. Ubu mouni windin do winia, mounsan dine, e mama, jai biaya sin lavi. Penichon la tapiana lebiaru. Malanello, cho sai labi mola bia. Nago, say ye, mount say naman and majine. Mamba window, satire mere mong. Tee jump yogin, son, and ye be your water lavia. Tee jump in macabu, mong. We lang, I allow lodging the red. My bay nambu. My bay in mean doka yawling, eh. Shouching yawbia, get kept yamaro. Then I yang at dangy. My bay woo. Ha, go watch you don't laja be mad, eh. Toba bia, toba ro. Pea kuba shui le. Mounsen chow de kuba shi mia la kwe. Kamiya lua le, mamba shui o chow de la. Pedong a tu ne tija lu le. Shandu hao ni bo kwe. Neme mia du lu la ro ma pio da pu. Ha, ho de biu. Kuba shui ne wondao ji pia na jabi. Toba bia, toba, shi ji kuba ye. Kamiya ngui ngaya le, chow la biba me. Toba ro bia. Alawi langa hotel ko lahi, hu, pyo se twin. Mamma shiro le, en shi ma tela chave. Mountain le, en na pili gama, simbi le yi. Mamma shiro le, en do yaw la lin, mondao ji tan kwen ban yi. Mounsan den a mimi ne en do, ne ya tong yam ya le lai ke yan kong yan dwa le yi. Nantan ni nai mounsan den di, kik sa de ku shi di pyo yi. Mamma shiro yi ne yi ma twin la ke bilin.
အလွေလန်ဟောတဲ့သူတွားရောက်မေးမြန်း၍မောင်ထုံးတို့ရှိကြောင်းသိရှိရသည်နှင့်အပေါ်ရတော်တက်လာခဲ့ပြီလျှင်မောင်စိန်နှင့်နှစ်ယောက်ထဲစကားပြောလို့ကြောင်းပြောဆိုရမောင်စိန်နှင့်မောင်ထုံးကိုအောက်ထပ်သို့ဆင်းသွားစေလေ၏နှစ်ယောက်ထဲကျင်ရင်ခဲ့ကြလျှင်ကိုဘာရွှေဆိုရလူနဲ့ခမရနဲ့ဘယ်နဲ့ဖြစ်ဖို့ကြံသလဲမင်းလုံမဟုတ်ပါဘူးကွမင်းနဲ့ပါဆိုင်လို့လဲဆိုင်စုဘာပြောစရာရှိသလဲခမရက
ngau labi nausha me kong. Tu yu me me ma ga tu ma chai, ngau chai lu, tu wa nga pa ma shan yo chi ni de. Ma lai sha le de no, tu wa ngu ra ma chai. Te je mi la ne. Khmyar ta wo yin te wo ma ya bia. Khmyar ha chano a phe ba we. A phe phi pi me, che yu tin zi ya ta kwa ka ma ma shi ba bu. La u si ya mi thai swa, pa pa siri ya mi nan pa le so le dai. ख़मिया पामिया तें बेदले, खुबो वापो, लुबो यापो, मकाऊ ने अट्टा मियो बे ख़मिया तेने, तेना ते माओ नो, चो यकु कंगाम मोने टाइम वो चोजा वालो ले, ख़मिया वे लबी नाउ से लारे, कुबा शुने ख़मिया ने मिया क्वावा ये बिया, कहे ठाठे, चनाओ ख़मिया डकु आमा कंयाले में, चनाए चिदु शिं कुबा शुओ ख़मिया रुआ, सोंडे या निनाओ ठीकाओ मलो बाओ लो आमा कंयाले में Ama kanyang kamiyaro lo chen nengwe wo bhe me. Ama ma kanyang kamiyaro chan chowdi zimya bale go bhyo lai me. Chano le thangu lai ya chen lai bhe zero. Ho bhyo le, mongsoy ne, dan jang senna se gubi ma. Kao mi, me ama kanyang zi chen ne dai, nga kan me. Nga ga ama kanyang, me nga le nga chan go lai ya lai me. So zan mao miya. Di che ka, me ma chi zimya ngwe wo nga a aya me. ने चका मैंने मामा शुया नागो मनाऊँ चे आऊँ मैं तन ने मिया चूजा या मैं तो उन चका मैं से या वंडा जी मिया मिया अन्ने मा पे मैं हाथुलो होसी मैं नहीं मैं ठे नहीं मैं ठे मुलो प्याप्या या मैं पन्ने ले तीजा टू लाइन आये कुबा शुयो मनाऊँ चे पुला मनाऊँ चे पु कहीं मिया लाइन आ वाला मैं लगाऊँ ना मांसन ले ले पहले मा तो यू के दांग विंग आया वो पे आ नाउ नाउ लोची दे लिए बेओ मी पे जाओ ने बेओ सो ये प्यान ला के ले ए नाउ टने नाइ मांबा शुए ने मांस एंड नो दे से जो रात वे नाइ वचन या पिसी ने गे गो ले ले वचन ये चे ले ये सी जाते तो कौन नो ये नाउ मा मांबा शुए जो बोल ले ये मैं मत आप ही हेलो शुशु रू ला हेलो मैं सही नो ला बेरोंगा याद ले अभी वही पे लालाई डाहे हमें मैसेज नहीं भार रहे ने हनी पानी पे लालाई डा शुशु का हनी पानी में हो बाबू बिया गंगे यारो न्यून कॉबे में ची लारो मकावों मूविया पापियों लो मकावों याद ले मैसेज नहीं आ तरोजा यावजा यू मापे मैसेज नहीं यावजा मेंगे लो कॉमा चाइ माबो गए हमें शुशु या न्यून ओ न्यून लो कोरा मचाइ डे यावजा म्यापे चूबे में यू सादे पे प्यालांगा जीमा ब्योसोले सिचाले लगाऊँ मसे न्यू मा वंडाउ जी उबो माँ ये टुमागले में पिले या तंगे मागले मा मीपा मसी सादे पे उजी पे तो उबो माँ ने कटाम्या लगाऊँ पकोगु म्यो नाई ने ठान तो उबो माँ ये नमाने लगाऊँ अल्ले जा ने ठान गया अम्बाशु ने ले तंगे मांगे जंगा वे लोंडे या चेच्चां वे गा जाले दी लगाऊँ मसे न्यू मा बकोब कुम्यो दो त्वायों ने ठान दी मा तने चो कम्या शिवे पे या अब यो गले रो मी दी मा तने ड्वें योटी या चीबियन डा म्या पे दे डाइ जकूर खा ब्याला दी ड्वें अब यो ई पापा पे वे लापा डें डे नूने पे पे दो शोसे गाने ने पीजो गे बे न्यू बेरोंगा याव दले मैंने या वे याव दे शुचुरो एंडा न्यू वेंगे दे रे हो गे ला नप्यां शुचुरो एंड ला मेलो वे काई काई वैसे आजी रहा वो चेओ ओ ठाठे हरी या माउंसन देंगा न्यूनो उये से ये जी वे न्यूनो ने अटूने या मावे हो गे ला काम आले शिं काई चमा दाऊ में नप्यां ससे लागे जानो तंगे मात्र दाले पहने लेंगा लो भी मैं छोग लिवे मोला है छोवा भी रे कमिया
အလူရောဖြစ်တခါဖြစ်ကောပြန်မီရွယ်ရူချင်းမဲလာတာကိုင်ဘိုင်းငင်ရမဟိဟုရေမောကပြောလေမောင်စံတင်းမှာရှကိုရှကန်းနဲ့ရှိနေလေမောင်စံတင်းလဲမမရွှေနဲ့သုံးရခန့်မြနေထိုင်ပြီးနောက်ဥပုံမောင်ဤနေရင်တို့ပြန်ရောက်လင်မဆယ်ညွန်းနဲ့မောင်စံတင်းတို့မှာပထမနိုင်အနှငယ်စိတ်နဲ့ရှိကြတော့လဲရှက်နှငယ်များကြားလက်တော့မဆယ်ညွန်းသည်ထိုတငယ်ဤညွန်းငယ်တော်မျက်နှာနဲ့မသားမယားရှိတော့အမူအရာပေါ်မြင်သဖြင့်တနာကွင်းနာရှိသည်နှင့်မိမိရပင်စတင်ခေါငင်ပေါင်းငင်းချင်းပြုသည်ဖြစ်၍တငယ်တို့ဘာဝအကျွမ်းတဝင်တိုင်မင်းနှင်းနှောလျက်ရှိလေ၏။တနေ့တနိုင်မမရွှေလည်းထိုရင်တို့လာရောက်လည်းပဲလျက်ရှိရာနည်းနည်းစောစောအချိန်ခန့်၌အင်ရှိဝရန်တာတွင်ထိုင်လျက်မဆိုင်ညွန့်သည်မောင်စံတင်းအားရှေးဟောင်းနှောင်းပြများကိုတနာကျင်နာရှိရှာတော်မူရာဖြင့်မေးမြန်းလျက်ရှိလေ၏။မဆိုင်ညွန့်တို့ကတော့ရှေးရကုသိုလ်ကံဟောင်းကြောင့်အမိဖမရှိသည့်တိုင်အောင်ဆွေကောင်းမျိုးကောင်းနဲ့ကြုံတွေ့ပြီးကောင်းရညွန်ပြလို့ကောင်းရတိုက်တွန်းလို့စားဖို့မပူရတောက်ဖို့မပူရနေရာကျလာကလားခမကျွန်တော်တို့မှာတော့မိခင်ဆိုတာမြင်မှမမြင်ဘူးဖခင်ဆိုတာမလဲသူတော်ဘာဖခင်နဲ့မတူအမတန်စိတ်ငြားရက်ဆက်တဲ့ဖခင်နဲ့တွေ့လို့မို့အခုတော့ဖြစ်လူကောင်းသူကောင်းနဲ့တွေ့ပါပြီရှင်ကျွန်မတို့ဦးလေးလိုဟာတရာတယောက်တထောင်မှာတယောက်ဆိုတာလို့အမတန်သဘောကောင်းရှာပါတယ်ရှင်ကောင်းရှာပါပါတယ်ခင်ဗျာမဆိန်ညင်းတို့ဦးလေးတယောက်ကိုကိုရွှေတယောက်အမဟိုမဆိန်ညင်းမခေါ်ပါနဲ့ရှင်ရွှေရွှေခေါ်သလိုညွန့်လို့ခေါ်ပါရှင်ဒါတဲ့ရွှေရွှေနဲ့ဘယ်နဲ့တိကြတယ်လဲကံအားလျော်စွာတိကြတာပါပဲခင်ဗျာခင်ဗျာကလည်းမြင်ရင်မြင်ချင်းချစ်ခင်လိုက်ရှာတာစောင်းမကြည့်ရှုလိုက်ရှာတာဒီလောက်သဘောကောင်းတဲ့လူဒီလောက်ချင်တာတဲ့သူကြားပဲမကြားဘူးပါဦးခင်ဗျာအမတန်ကျေးဇူးရှင်ကြီးပါပဲပဲသူကျေးဇူးများတော့ဒီဘဝမြမကဖြစ်လျာဘဝတိုင်းဘဝတိုင်းမှာကျွန်တော်မမေ့ပါဘူးခင်ဗျာဟုတ်မျက်ရည်လည်လည်းပြောလေလင်မဆင်ညွန်လည်းတငယ်ဤမျက်နာကိုကြည့်လျက်ကျေးဇူးတည်တတ်သောတငယ်တဦးဝေတကားဟုများစွာချီးမွမ်းမိလေကိုစံတင်အဖြစ်ရွှေချွေးကိုချင်းလိုက်တာလားဘာပြောစရာရှိလဲညွန့်ရင်တကယ်တကယ်အရေးကြီးငယ်များကြုံခဲ့လို့ရှိရင်ကိုကိုရှိအတွက်ကျွန်တော်အသက်ကိုများဆွန့်လို့ပြီးတခါလောက်အသေးခံပြသန်းကျင်လာတယ်ညွန့်ရဲ့မယုံဘူးလားညွန့်ကယုံပါတယ်ရှင်ယုံပါတယ်ကိုစံတင်းကရွှေရွှေကိုချစ်ခင်နဲ့စုံမတ်တယ်ဆိုတာသိရတယ်ပဲကိုစံတင်းအပေါ်မှာကျမကအပေါ်ကြီးမြတ်တာထားပါရဲ့ရှင်မလည်းမိမရှိဖမရှိအဖြစ်ချင်းတူလို့မို့ကျမအဖြစ်ကိုချင်းစာပြအပေါ်ကြီးကယူနာဖြစ်ပါတယ်ရှင်ဦးလေးရဲ့ဆယ်ရေးဆိုပေမဲ့ကျမကငယ်ပေါင်းကြီးပေါ်မိတ်ဆွေရင်းလို့မောင်လုံးမလို့အောက်မိပါရဲ့ရှင်ကျေးဇူးပါပဲညွန်ရယ်ကျွန်တော်နဲ့တင့်လျော်တဲ့ကိစ္စဆိုဘယ်ကိစ္စမဆိုခိုင်းစေပါဗျာဆောင်ရွက်ရှင်စမ်းပါပြီတဲ့ညွန်ကိုလည်းအားကိုးပါရစေနော်အားကိုးပါတော့ရှင်အားကိုးပါတော့ဒီကောင်းနောက်မောင်စံတင်လဲမဆယ်ညွန်၏မျက်နှာကိုမော်ကြည့်ပြီးနောက်တဖန်မျက်နှာကိုအောက်ချ၍ကျွန်တော်အကြောင်းကိုညွန်တို့မသိရှာဘူးနော်ကျွန်တော်ဟာလူလိမ်လူညာတရားခမကျွန်တော်အကြောင်းများသိကြရင်လေကျွန်တော်တို့ကိုစကားတောင်းဖတ်လို့ပြီးပြောကြမယ်မဟုတ်ဘူးမပြောပါနဲ့ကိုစံတင်ရယ်ကိုစံတင်စိတ်မချမ်းသာမဲ့စကားမျိုးဖြစ်မြုံကမပြောပါနဲ့နေပါစေလူဆိုတာရှေ့တုန်းကမကောင်းမိခဲ့တော့လေနောင်တရလို့ပြုတ်ပြစ်မယ်ဆိုရင်လူကောင်းတယောက်ဖြစ်လာတာပဲကိုစံတင်ရယ်ဒီပုံမှာရွှေရွှေကလူကောင်းတယောက်ကပဲလူကောင်းကိုချစ်ခင်လူကောင်းရင်ဒီနာကိုအတူခိုးရောအတူခိုးရင်ကိုကလည်းလူကောင်းတယောက်ဖြစ်လာတာပဲကိုစံတင်ရဲ့ယခုမှပဲလူကောင်းနဲ့တွေ့လို့လူကောင်းရဲ့အကျင့်စာရိတ္တကိုအတူခိုးဖို့နေယူဖို့ကြုံငဲရတာကိုညွန့်ရဲ့ရှေ့တုန်းကကျွန်တော်မှဘာများတင်ကြားခဲ့ရသလဲဆိုတော့သူတော်ဘာပစ္စည်းခိုးဖို့ဝတ်ဖို့သူများကိုလိမ်မိုးကောက်ဖို့ဒီလောက်သာကျွန်တော်တင်ခဲ့ရတာကိုညွန့်ရဲ့အမိဖအဒီဟာတင်ခဲ့တော့ကျွန်တော်လဲဒီဟာလောက်သာတက်ပြီးတကူတော့လူစိုးလူမိုက်ဖြစ်ခဲ့ရတာပါပဲခင်ဗျာ။နောက်တုံးကမိုက်ခဲ့ပေမဲ့ယခုကောင်းရင်လူကောင်းမှာပဲရှင်။စိုးဘူးမိုက်ဖူးတယ်လို့ကျမကိုယုံကြည်အားထားလို့ဖွင့်ပြောသည့်အတွက်ရှေ့ရထက်ပိုးပြီးမောင်ရင်းနှမလို့မေတ္တာလဲထားဂယုနာလဲပေါ်ပါတယ်ကိုစံတင်ရှင်။ဟုတ်ပြောရင်မောင်စံတင်လဲမိမိမကောင်းတဲ့အဖြစ်ကိုဖွင့်ဟပြောဆိုလျက်နေမယ်။မိမိအားမိတ်ဆွေဖွဲ့လို့တော့တငယ်မာလေးအပေါ်မှာအလွန်ကျူးအထူးကျေးဇူးတင်လာသည်ဖြစ်သောကြောင့်မိမိရင်ကိုလက်ဖြစ်ပြီးလဲကိုကိုရွှေတယောက်ဒီရညွန့်တယောက်ကိုဖြစ်
ဒီတက်မှာဘယ်တော့မှမမေ့ပါဘူးညွန့်ရဲဟုပြောလျက်ရှိစဉ်နောက်မှခြေတန်ကြားသဖြင့်လက်ရွေးချီရာမောင်မွှေလည်းမင်းမွေးမှရက်လျက်ရှိသည်ကိုတွေ့မြင်ကြရလေ၏မောင်မွှေမှာမောင်စံတင်းတို့ကိုမမြင်သေးနှင့်ပြင်သွထွက်လာရာမောင်စံတင်းသည်မိမိရင်ကိုလက်ဖြစ်ဖိနှိပ်လျက်ဆရာထက်တန်သောအမူအရာနှင့်စကားပြောဆိုလျက်ရှိသည်ကိုမြင်လျှင် သမီးစားပါဝခြေစကားကြိုက်စကားပြောဆိုလျက်ရှိသည်သည်ဟုမှတ်ထင်သည်နှင့်အာအာတင်းလျက်အတတ်နေခြင်းဖြစ်လေသည်အလိုရွှေရွှေလားနေရောက်သားပြောင်းနေကြလို့ဘယ်များရောက်နေကြသလဲလို့လိုက်ပြီးရှာလိုက်ရတာဗျာအလန်တကြားရှင်တံမပြူပါမပြူနဲ့တကယ်တမ်းမှာပဲမတံပြူပါတယ်ဗျာညွန့်ကိုကစကားကောင်းနေလို့မကြားတာပါဟုလောင်ပြောင်ကပြောတော့လဲမောင်ပါရွှေမျက်နှာထားမှာ ရှင်ပြသွားမှရှိသည်ဖြစ်၍မောင်စံတင်လည်းမိမိအားကိုပါရွှေသည်အထင်လွဲကြည့်ပြီးတကားဟုစကားတစ်ခေါက်မှမပြောဘဲဦးကောင်းကိုအောက်သို့ချလျက်ရှိနေလေ၏ထိုနေ့မှစပြီးမောင်ပါရွှေနှင့်မဆိုင်ညွန့်တို့မှာရှေးခါကဲ့သို့ရောတဝင်ခေါင်ငင်ပြောဆိုခြင်းမရှိဘဲမောင်ပါရွှေကရံဖန်ရံခါပြည့်ရဲ့ပြောဆိုသည့်အခါတို့၌လည်းမဆိုင်ညွန့်သည်ပြောရင်ခြင်းမရှိဘဲမသိကျင်ပြုလျက်၎င်းမျက်မှောင်ကျုပ်လျက်
ညမောင်နဲ့မြတောင်းမြင်းညောင်တို့လည်းလွန်တရာခြေကောင်းလာသည်ဖြစ်၍ဥပုံမမှာနိုင်တော်မြေမဟုတ်ချဟုအောက်မေ့လျက်ရှေ့ကမိမိဆုံးရှုံးကင်းရသောငွေများကိုပြန်၍ရတော့အံ့ဟုများစွာအားထားလျက်ရှိလေ၏တို့ပင်ယုံကြည်ဆက်ချရတော့လဲမြင်းသမားတို့မြည်သည်မှာအကျောင်းငွေများသာရားစေခြင်းကမိမိတို့မြင်း၏ခြေကောင်းကြောင်းကိုသူတစ်ပါးတို့မသိစေရန်များစွာတိုးဝဲလျက်ရှိကြသည်ဖြစ်ရာဥပုံမမှာလည်းမိမိအိမ်တို့လူဝင်လူထွက်များမရှိစေရအောင်တတိပြုလျက်မြင်းကျင်သမားနှင့်မြင်းစည်းသမားဂျော်ကီများကိုလည်းယုံကြည်စိတ်ချရသည့်သူများသာလျှင်မွေးမြူထားသည်ဖြစ်၍စကားလုံးကြုံလှပြီးဟု၍မှတ်ထင်လျက်ရှိခဲ့လေ၏တို့ပင်ယုံကြည်စိတ်ချရတော့လဲတနေ့တနေ့မောင်စံတင့်သည်မောင်စံအားဂရီပေးထားခဲ့သည့်အတိုင်းယခုလာမည့်ဖလားပွဲ၌ဥပုံမောင်၏မြင်းညမောင်နှင့်မြတောင်းနှစ်ကောင်လုံးပင်ပြည့်မည်ဖြစ်ကြောင်းဥပုံမောင်ကလည်းတကယ်စီးမည်ဖြစ်၍နိုင်လိမ့်မည်ဟုကျောင်းကြီးဆက်ချရသည်ဖြစ်ဥပုံမောင်ကိုယ်တိုင်ပင်ငွေလောင်းပြီဖြစ်ကြောင်းနှင့်စာဖြစ်ရေးသားပေးပို့လိုက်လေ၏မောင်စဲနှင့်မောင်ထွန်းတို့လည်း၎င်းစာကိုရရှိသည့်နှင့်မြင်းပွဲနေ့တွင်တာဝါအတွင်းသို့လာရောက်ပြီးမိမိတို့၌လက်ကန်ရှိသမျှငွေများနှင့်တကွမောင်စံတင်းဤထံမှရရှိသောငွေများပါညမောင်နှင့်မြောက်တောင်းတို့၏ဘက်မှအကုန်စုပုံ၍လောင်းရလေ၏ရင်းကဲ့သို့အမြောက်များလောင်းစားကြသောအခါဒိုင်းဖြစ်သောဘူဂီတို့လည်းပထမ၌မြန်မောင်နှင့်မြတ်သောမြင်းနှကောင်လုံးပေါ်တွင်ဝတ္တကြက်လျင်အလေးကျော20မြတ်ပေးကြသည်ဖြစ်ရာထိုကဲ့သို့မောင်စိန်နှင့်မောင်ထွန်းတို့က၎င်းမြင်းနှကောင်၏ဘက်မှအမြောင်များကျင်းငွေထုတ်၍လောင်းရသည်တွင်ဘူဂီတို့ထုံးစံအတိုင်းအလေးကျော်ကိုလှင်းမြန်စွာလျှော့ပေါက်၍ဝတ္တကြက်လျင်အလေးကျော်5ကျပ်မြတ်သာပေးကြလေ၏ထိုကဲ့သို့အလေးကျော်နည်း၍သွားကြောင်းကိုမောင်မရွှေနှင့်ဦးဘုံမောင်တို့သိကြလျင်မိမိတို့၏မြင်းနှကောင်ဘက်မှတစုံတစ်ယောက်သောသူသည်ကျင်းငွေအမြောက်များနှင့်လောင်းစားလျက်ရှိသည့်ဖြစ်ကြောင်းရိမ့်မိသိရှိကြလေ၏။ယင်းကဲ့သို့ရိမ့်မိကြလျင်ဥပုံမောင်မှာလွန်ခဲ့သည့်၄-၅ပွဲအတွင်း၌ဆက်လက်ဆုံးရှုံးလျက်ရှိသည့်ဖြစ်သောကြောင့်မိမိ၏မြင်းများဘက်မှလိုက်လို့သူနယ်ပါကြောင်တွေးရှိရပါလျက်ယခုမြင်းပွဲတွင်တေကြလောက်ပြီဟုထင်မှတ်သည့်အခါမှလောင်းစားလို့သူရုတ်တရက်ပေါ်ပေါက်၍လာရခြင်းမှာအေကံမုတ်ချမိမိမြင်းများအကြောင်းကိုသူတစ်ပါးတို့သိရှိ၍သွားပြီဖြစ်ကြောင်းကိုရှိမိကြရလေ၏အကယ်၍မိမိတို့၏မြင်းများအကြောင်းကိုမသိသင့်မဲ့လျက်အပြင်လူများသိရှိသွားရုံမှန်ခဲ့ပါလင်အမှန်မဟုတ်ချမိမိတို့အတွင်းလူများအနက်မှထရောက်သောသူသည်စကားမလုံးသောကြောင့်သာလျှင်ဖျားသည့်အကြောင်းကိုတွေးမိကြသည်နှင့်အနှဲငယ်စိတ်မချမ်းမသာရှိကြရလေ၏ဒုက္ခရှိနေကြပါတော့လဲဦးဘိုးမောင်နှင့်မောင်ပါရွှေတို့မှာမိမိတို့လောင်းစားမည်ဟုရည်ရွယ်ထားသမျှငွေများကိုမျက်နှာကောင်ပေါ်၌လောင်းစားကြပြီးနောက်နှစ်ယောက်သားတိုင်ပင်လျက်ဆောင်းဆိုင်ကြည့်ရှု၍နေကြလေ၏၎င်းနေ့၌မြင်းပွဲ၅ပွဲအနက်ပထမပွဲမှာညာတောင်းနှစ်ကောင်သာလျင်ပြည့်၍သရုပ်ထပွဲတွင်ညမောင်သာလျင်ပြည့်မည်ဖြစ်ရာပထမပွဲတွင်မြင်းကိုကောင်ပြည့်လာကြသည့်အနက်အထွက်တွင်ညာတောင်းသည်သရုပ်ထကျနေ၍အဝင်တွင်မှနှင်ရွေစည်းလိုက်သည်ဖြစ်ပထမပေါက်၍သွားလေ၏၎င်းတို့မြင်းနှပွဲပြည့်ပြီလျင်သရုပ်ထပွဲ၌ညမောင်သည်ဒုတိယလိုက်သောမြင်းကိုမြင်းနှလုံးမြဖျက်ထားခဲ့သည့်ဖြစ်ဥပုံမောင်မှာထိုနှစ်တစ်နှစ်အတွင်းမိမိမြင်းနှကောင်သည်
ပွဲနှစ်ပွဲတွင်ပထမကြီးဆွဲကြသည်ဖြစ်သောကြောင့်ဝမ်းမြောက်ဝမ်းသာအိမ်သို့ပြန်လာကြ၍ထိုည၌မြင်းစည်းသမားကြော်ကီများအား၎င်းမြင်းကျစ်သမားများအား၎င်းကြွေမွေးပြူစိုးလျက်ပျော်ရွှင်စွာရှိနေကြလေ၏တို့ရတွင်မောင်မရွှေမှ၎င်းမျက်နှာကောင်၏ဘက်မှတစုံတစ်ယောက်သောသူသည်အမြောက်များလောင်စားယူငင်၍သွားသည်ကိုမချေမနှက်ရှိသည်ဖြစ်သောကြောင့်မြင်းကျစ်သမားမောင်ရှင်းနှင့်တိုင်ပင်ကြရာအနည်းနည်းပုံပုံတွေ့တော့ဆင်ညာပြီးနောက်ဆုံး၌ဥပုံမောင်၏အိမ်၌အားလုံးသောအတွင်းလူများမှယုံကြည်စိတ်ချရသောသူများသာလျှင်ဖြစ်သောကြောင့်၎င်းအကြောင်းကိုတရင်ပေးသူရှိခဲ့သည်မှန်လျှင်နောက်မှရောက်လာသောဆရေးမောင်ဆန်နှင့်ဖြစ်ရမည့်အကြောင်းနှင့်တွေ့တော့မိကြလေ၏ရင်းသို့တွေ့တော့မိလေလျှင်မောင်မားရွှေလည်းထိုအကြောင်းကိုဘသူအားမျှမပြောကြားရန်မောင်ရှင်းအားမှားထားပြီးနောက်မိမိကအလုတ်သွင်းပေးသောမောင်ဆန်တင်း၏ပေါ်၌မိမိကိုယ်တိုင်စုံစမ်းမေးမြန်းမိအကြောင်းများနှင့်ပြောဆိုပြီးလျှင်မောင်ဆန်တင်းဤပေါ်၌တူကလေးသားကလေးကဲ့သို့ကျင်နာချစ်ခင်ခဲ့သည်ဖြစ်၍မချမ်းသာသောစကားကိုရုတ်တရက်မမေးမြန်းလိုသေးသည်နှင့်စိတ်လက်မကြီးမရှင်နှင့်လမ်းလျှောက်ရင်းပင်နောက်ပြန်သို့ရောက်လာခဲ့လေ၏အာလဝီလမ်းသို့ရောက်လျင်မောင်မရွှေသည်အနှံ့ငယ်ရေငန်းမှုသည်နှင့်ဟိုတယ်တစ်ခုတွင်သို့ဝင်၍လက်မနစ်တစ်ခွက်ကိုတောက်လျက်ရှိရာမောင်ဆန်လည်းဒီဟိုတယ်တွင်သို့ရုတ်တရက်ဝင်လာ၍မောင်မရွှေကိုမမြင်ပဲမိမိတက်ခွေရာဖြစ်သောအပေါ်ရက်သို့တက်သွားသည်ကိုမြင်လိုက်ရလေ၏မောင်မရွှေလည်းဘွိုင်းကလားအားထိုသူ၏အကြောင်းကိုမေးမြန်းသဖြင့်၎င်းဟိုတယ်၌တက်ခွေနေထိုင်သောဧည့်သည်ဖြစ်ကြောင်းကိုသိရှိရသည့်တွင်အပေါ်ရက်သို့ရုတ်တရက်တက်သွားပြီလျှင်လျင်မြန်စွာပိတ်သွားသောအခန်းတကားတစ်ခုကိုခေါက်လိုက်ရာအခန်းတွင်မှဝင်ငက်လေဟူသောအတန်ကိုခြားသည့်နှင့်တကားကိုဖွင့်လိုက်သောအခါလူနှစ်ယောက်သားတို့သည်အတန်ကြာမြတ်စကားမပြောဘဲအနှချင်းဆိုင်ရက်လျက်ကြည့်နေကြလေ၏။မောင်စိန်လည်းအံ့ဩခြင်းပြေပြောင်းလက်တော့ဘာကိစ္စလဲ။ခမည်းဘယ်သူလဲ။ကျုပ်ဘယ်သူလဲဆိုတာခမည်းမေးဖို့မရှိပါဘူး။ခမည်းကျုပ်ကြောင်းကိုသိကြောင်းကျုပ်သိပါတယ်။ကျုပ်မမရွှေပဲ။ခမည်းလည်းကိုစိန်ပဲ။ဆလေရင်တင်းမောင်းနဲ့ပါလာခဲ့ကြောင်းကျုပ်သိပါတယ်။ပါလာရင်ဘာဖြစ်တယ်လဲ။ခမည်းနဲ့ပါဆိုင်လဲ။ဆိုင်ကြောင်းခမည်းသိရပါလိမ့်မယ်။ကျုပ်တို့ကွဲသွားတာတော်တော်တော်ကြာသွားပြီနော်ကိုစိန်ခမရကျုံနောက်ကိုဘာကြောင့်တော့ကောက်လိုက်နေတာလဲကျုပ်ကမောင်ပါဝင်းဆိုတဲ့လူနဲ့မောင်စိန်ဆိုတဲ့လူတယောက်တည်းဟုတ်မဟုတ်သိချင်တာနဲ့လိုက်နေတာပဲဟုပြောရင်မောင်စိန်မှာရန်ကုန်မြို့ပေါ်၌မောင်ဝင်းဟူသောအမည်နဲ့တည်တည်လှုပ်ရွနေခဲ့သည့်ဖြစ်များကိုဤသူဘဲကြောင့်သိရှိရပါသည်ဟုအနှံ့ငယ်တုံလုံး၍သွားတော်လဲအိမ်တွေမပြတ်ပဲဘယ်ရမောင်ဝင်းလဲဒါရီလုံမနေပါနဲ့ကိုစိန်ခမရအကြောင်းကြောက်ကောင်းကောင်းသိပါတယ်အရှိပြင်းမှာဆေးရည်လုံနေတဲ့မောင်ဆန်တင်းနဲ့ခမရနဲ့ဘယ်မှာသိကြသလဲကြောက်အကြောင်းကိုသူကခမရကိုပြောလဲပေါ့လေဟုတ်ရဲ့လားမပြောပါဘူးအလွဲမထင်ပါနဲ့ကြောက်နဲ့ကံအားလျော်စွာတွေ့လို့ကြောက်ဆောင်လျှောက်ထားတဲ့တငယ်လေးပါဒါဖြစ်ခမရကဘာကိစ္စနဲ့လာခဲ့သလဲကြောက်လာတဲ့ကိစ္စလားမန်းဝေစိန်ဘယ်မှာရှိရဲဆိုတာကျုပ်သိချင်တယ်မန်းဝေစိန်နဲ့ခမရနဲ့ဘာဆိုင်တယ်လဲမိဘများကဆေးဆက်ပေမဲ့ခမရကိုမကြိုက်ကျုပ်ကိုကြိုက်လို့ကျုပ်နဲ့ရပြီးကျုပ်မရဖြစ်ပြီးခမရနဲ့ဘာဆိုင်တယ်လဲကျုပ်မေးတာပြောရင်ပြောမပြောရင်ပလိတ်ကိုကျုပ်သတင်းပေးလိုက်မယ်ဘာများခမရသတင်းပေးနိုင်တယ်လဲတစ်ချက်ကခမရအဖေလက်မှတ်ကိုဒိန်ထိုးပြီးငွေများထုတ်ယူတယ်လေချက်ကဆလေရင်တင်မောပေါ်မှာခီးတဲ့များရဲ့ငွေများနဲ့ခမည်းသက်သက်ပြနိုင်သလားပြနိုင်တဲ့အခါကျတော့ပြနိုင်လိမ့်မယ်ဓာတ်ထက်မငွေကြီးရောသိပြီဘယ်တော့ကြာပြီလဲကြားလာပြီကလေးတယောက်ငွေပြီးသိတယ်ကလေးရောသိပြီတကယ်နော်ဩကျုံမပြောရင်ခမည်းဘာတတ်နိုင်တယ်လဲအလကားလင်ပြီးပြောမလားမပြောချင်နေလိုက်မှာပေါ့ကဲကျုပ်ပြန်မယ်။ဟောဓာတ်ထက်မောင်ဆန်တင်းကိုခမည်းတော်အနှောက်အယှက်မပေးချင်နဲ့နော်။ကျုပ်တို့ပြေးလိုက်မယ်။ဟုတ်ပြောရပြန်ပြေပြုတ်တွင်အခန်းတကားသည်ရုတ်တရက်ပြန်လာ၍မင်းလောင်းမွဲရလှပါပြီ။ဒီတခါလို့ဘယ်တော့မှမကော်ဟုတ်ပြောပြီးမှမောင်ထွန်းဆိုသူသည်တကားကိုကင်လျက်မောင်မရွှေရာဆိုင်ကြီးကကြည့်နေလေ၏။မောင်စိန်လည်းမသိစေလိုသောမှုကိုမောင်မရွှေသိ၍သွားသည်ဖြစ်တပည့်ဖြစ်သူမောင်တွန်းအားပြတင်းပေါင်းမှပြည့်ဝချလိုသောစိတ်ပေါပေါက်လျက်ရှိရာမောင်မရွှေမှလည်းဤသူနှစ်ယောက်တို့သည်ဥပိုးမောင်၏မြင်များဘက်မှလောင်းသည်ဖြစ်နိုင်သောသူများဖြစ်တဲ့အကြောင်း၎
ထိုကဲ့သို့လောင်းစားကြသည်မှာလည်းစေရေးမောင်စံတင့်တယ်မှာတရင်ကြီးရကြဟန်ရှိကြောင်းများကိုတွေးတော်မိလေ၎င်းတော့ညာတောင်းတို့ဘက်ကလောင်းလာလို့နိုင်လာကြတယ်မှတ်တယ်ကျုပ်သိပါတယ်ဗျာကန်းကန်းကိုစိန်ကျုပ်ပြောရတဲ့သတိပြုရပြတော့ကျုပ်ပြန်အောင်မယ်ဟုတ်ပြော၍တိုက်ပေါ်မှာဆင်းလာခဲ့လေအမရွှေဆင်းသွားလင်မောင်စိန်ကတပည့်မောင်တွန်းအားတဲ့ကွာကြတယ်လို့ပဲခမရကြောင့်ရိပ်မိကုန်ပြီတကယ်ဆိုတော့ကြည့်ပါအောင်တော့ဗျာအခန်းထဲသူရောက်နေတာကျုပ်ပဲနဲ့သိနိုင်မလဲဗျပါဇက်ကအော်ပြီးဝင်လာတဲ့ဗျာအခန်းထဲမှာလူရှိရမရှိဘူးဆိုတာများကြည့်ပါအောင်တော့တကယ်လူပါပဲသူဘာလို့မှလဲဘယ်ပြောရမှာလဲဆလီလင်းသင်းမောင်းမှာကျုပ်တို့လက်ရာတွေကိုသူရိပ်မိဟန်လည်းရှိတယ်တော်တော်ကျုပ်တို့ထဲမှာစွာကျင်တဲ့လူတယောက်ပဲစွာကျင်တဲ့လူများကိုပြုလုပ်ဖို့တနည်းတော်ရှိတယ်ဘာလဲဆိုတော့တော်ပါဗျာမလုပ်ပါနဲ့ကျုပ်တို့လည်းဝေဝေနိုင်လာပါပြီပြန်ကြပါဆိုရက်ယခုတစ်ပတ်မှာဆလီလင်းသင်းမောင်းဟာမန္တလေးပန်တိုက်ကရန်ကုန်ပန်တိုက်ကိုငွေသားတစ်သိန်းတင်ပို့ရမယ်တဲ့ကြားရလားငွေဆက်ကူမဟုတ်ဘူးဗျနံပါတ်တွေပါတယ်စစ်ကြောမှာကြောက်စရာမရှိဘူးငွေသားကြီးတဲ့တသိန်းနဲ့ဗျကြားရလားဟုတ်ပြောလင်မောင်ထုံးမှာလောဘကြီးတော်သူတယောက်ဖြစ်တဲ့အတိုင်းကြောက်ရွံ့သောစိတ်များပြပြောင်း၍တရေကြလောက်အောင်ရှိသည်နှင့်ဂိုင်းဒါဖြင့်လို့ဗျတသက်မှာဒီတစ်ချက်ကော်လိုက်ရင်ဖြစ်တော်ပြီခမရကအကြံကောင်းတဲ့လူတယောက်ကပဲအကြံသာထုတ်ပြီးတော့ဟုတ်ပြောပြီးနောက်လူစိုးနှစ်ယောက်တို့လည်းစလေရင်တင်မမငွေများကိုထုံနှုတ်ခိုးယူရန်စီမံကြလေ၏မမရွှေသည်ဟိုတယ်မှဆင်းလာခဲ့ပြီးနောက်မြေထားတစ်စီးနှင့်အရှိပြင်သို့သွားခဲ့ရာညင်ပွဲ၏အကြောင်းများကိုသတင်းပေးတော်သူမှာအမှန်မဟုတ်ချမောင်စံတင့်ဖြစ်ကြောင်းကိုသိရှိရသဖြင့်၎င်းအကြောင်းကိုမောင်စံတင့်အားမေးမြန်းပြီးနောက်ဆုံးမစကားပြောကြမည်ဟုကြံစီခဲ့တော်လဲမောင်စံတင့်သည်ဧကံအမှန်မိမိ၏သဘောလျောက်ပြုလုပ်ရရှာသည်မဟုတ်သူတို့နှစ်ယောက်တို့ဟာကြောင်းသည်ဖြစ်ပြုလုပ်ရရှာသည်ဟုယုံကြည်စိတ်ချပြီးဖြစ်သည်နှင့်၎င်းအား나ကြီးလောက်အောင်ဆုံးမပြောဆိုမည်မဟုတ်ဟုအောင်းမိခဲ့လေ။ဥပိုးမောင်၏အိမ်တို့ကြောင့်လင်တိုင်လုံးစူညံစွာပြောပါစားတော်လျက်အိမ်ရှိ၌လည်းအငိမ်မွေးများတိမောက်ကသည်လျက်ရှိရာမမရွှေသည်မောင်စံတင့်အားသူတို့ဘာမမြင်အောင်မျက်ရိပ်ပြ၍ခန်းတွင်သို့ခေါ်ပြီးလင်ငါဒီကနေ့အနောက်ပြန်ရောက်ခဲ့တယ်ဟဲ့မောင်စံတင့်ညာတောင်းနဲ့မြားမောင်မကငွေတွေဖိလောင်းတဲ့လူများဟာဘယ်သူများလဲဆိုတာကိုငါသိခဲ့ရတယ်ဟုတ်ပြောလင်မောင်စံတင့်မှာဝမ်းဝင်းလိုက်တခါဖြစ်ခတ်ကြပြီပေါ်ကြတော့မှာပဲလူကောင်းတစ်ယောက်ဖြစ်ဖို့ကြိုးစားပေမဲ့မဖြစ်နိုင်ဘူးထင်ပါရဲ့ဟုတ်အောင်းမိလေ၎င်းနောက်မမရွှေလဲမျက်နှာကောင်ဘက်မှာအမြောင်များလောင်းစားတော်သူများမှာမောင်စိန်ဆိုသူနဲ့မောင်ထွန်းဆိုသူဖြစ်ကြောင်း၎င်းတို့နှစ်ဦးမှာမောင်စံတင့်ဤထံမှအတွင်စကားကြားသိရ၍လောင်းစားကြခြင်းဖြစ်ကြောင်းမိမိအားလည်းဟောမန်သည့်တိုင်းသာလျှင်ဝန်ခံသင်ကြောင်းများနှင့်ပြောဆိုလျှင်မောင်စံတင့်မှာမျက်ရည်များလည်လျက်ဟောမန်သည့်အကြောင်းကိုဝန်ခံချက်ပေးပြီးလျှင်မိမိမှားဝင်မိသည့်များကိုအလွန်တရာဝင်ဝန်းနှဲပါကြောင်းများနှင့်ပြောဆိုလေ၎င်းနောက်မမရွှေကငါလဲမင်းအပေါ်မှာအလွန်မင်းအကြက်တဲခြင်းမဟုတ်လူကလေးရဲ့သို့တော့ငါတော့မင်းကိုမြင်လင်မြင်ချင်းချစ်ခင်ယုံကြည်ပြီးဒီလောက်ကိုရအောင်အမဝန္တာခံပြီးတွင်ခဲ့ရတယ်။မင်းကယခုလိုတစ္ဆာဖောက်ပြပြီဆိုတော့ငါ့ကိုမျက်နှာဖြတ်ရမရောက်ဘူးလားလူကလေးရဲ့။ကိုကိုရွှေကျွန်တော်အကြောင်းကိုလုံးဆောင်သိခဲ့လို့ရှင်ကျွန်တော်ကိုအပြစ်တင်မယ်မဟုတ်။သနာကယူနာရှိဖို့သာရှိပါတယ်ကိုကိုရွှေခင်ဗျာ။ကျွန်တော်တရင်ပေးရခြင်းဟာကျွန်တော်၏အကျိုးမဟုတ်။မလွဲမကင်းတာလို့ပေးရခြင်းဖြစ်ပါတယ်ခင်ဗျာ။ရှိပါသေးကွယ်မမနေပါနဲ့တော့ငါကြီးတိတ်ပါမငိုပါနဲ့နောက်ကသာဒီလိုမဖြစ်စေနဲ့နော်ကြလားဒီလူတွေကိုကြောက်တယ်ဆိုရင်ကိုကိုရွှေရှိပြီကောဘာမှမကြောက်နဲ့တိတ်ပါကွယ်တိတ်ပါမင်းကငါဘာကြောင့်ဒီလောက်ချစ်ခင်နေမဆိုနိုင်ပါဘူးမင်းမျက်နှာကလေးကဘသူမျက်နှာနဲ့တူပါလိမ့်မယ်ကဲကဲရှိပါသေးကွယ်တုံပြီးကိုလုံပါစေတော့နောက်ကဖြစ်မလုံးနဲ့နော်ကြလားမလုပ်ပါဘူးခင်ဗျာစိတ်ချပါတော့ဒါထက်ကိုကိုရွှေကိုကျွန်တော်တခုပြောချင်ပါတယ်ခင်ဗျာဘာလဲဟဲ့ပြောလေငါကြီးဟိုတနေ့ကမဆိတ်ညွန်းနဲ့ကျွန်တော်နဲ့စကားပြောနေတာကိုကိုရွှေမြင်သွားတာမှတ်မိသေးတယ်မဟုတ်လားမှတ်မိပါရဲ့ကွယ်
ဒီတော့ငါကိုကိုရွှေရကျွန်တော်တို့ထွန်းလွဲပြီးသွားတာများကျွန်တော်ရိပ်မိပါတယ်ခင်ဗျာကျွန်တော်တို့ဘာမှမပြောကြတာမဟုတ်ပါဘူးခင်ဗျာကျွန်တော်ဤရှေးအောင်နောက်မြတ်များပြန်ပြီးပြောလေတော့မဆင်ညုံကတနာကရုဏာပစ္စယလို့တနာတဲ့အကြောင်းကိုကျွန်တော်ပြောတာပါခင်ဗျာဒီပြင်ဘာမှကျွန်တော်တို့မပြောပါဘူးလေလက်ကွယ်ဒါပါဖြစ်တယ်လေဒါကိုဘာကြောင့်ငါ့ကိုပြောနေရတယ်လဲငါညီရဲ့ဘာကြောင့်ပြောတယ်လဲဆိုတော့ကိုကိုချွေနဲ့မဆင်ညုံနဲ့တယောက်တယောက်ဘာဖြစ်တယ်လဲကွယ်တယောက်တယောက်တယောက်ကိုတယောက်ဝမ်းနှင်းကချစ်ကြိုက်နေကြောင်းကိုကျွန်တော်သိလို့ပြောပါတယ်ခင်ဗျာဟုတ်တာညီရဲ့ငါကချစ်ကြိုက်မှာတော့မင်းတွေ့တာတဲ့ပါရဲ့သို့တော် तू ကနှလုံးလုံးတဲ့ပါလေခင်ဗျာမလွဲပါဘူးကိုကိုရွှေကျွန်တော်အကုန်သိပါတယ်ကိုကိုရွှေမရှိတော့ညွန့်ညွန့်နဲ့ကျွန်တော်နဲ့ကိုကိုရွှေအကြောင်းပြောတဲ့အခါမှာသူ့မျက်နှာကလေးကိုကျွန်တော်သိပါတယ်ခင်ဗျာဟုတ်ပြောလင်မမရွှေလည်းဗမျှဝန်သာရှိသောစိတ်ကိုချုပ်တီးလျက်တားနဲ့ဘာလို့ရှိနေတာပဲကွယ်မဖြစ်နိုင်ပါဘူးကဲကဲငါညီဟိုအကြောင်းနဲ့ပတ်သက်ပြီးဘာမှစိတ်မညစ်နဲ့တော်တော်ပွဲများကြည့်ကြအောင်ဟုတ်ပြောပြီးလင်အခန်းထဲမှာထွက်လာပြီးလင်ဦးဘိုးမောင်နဲ့မဆက်ညွန့်တို့ချီရတို့လာရောက်ခဲ့ရာမောင်ဆန်တဲ့မှာမိမိခန်းတွင်းတို့ဝင်၍ဇပွဲတွင်လက်ထောက်ပြီးလင်မျက်နှာကိုလဝါအုပ်လျက်အချိန်တန်ကြာစဉ်းစားစိတ်ကူးလျက်ရှိနေလေ၏၎င်းနောက်မောင်ဆန်တဲ့သည်ထိုင်ရန်မှရုတ်တရက်ထ၍ကိုင်းဒီလိုနေလို့မဖြစ်ချေဘူးသွားလေမှတော်မယ်အော်ဖြစ်ရလေနော်ငယ်စဉ်ကအမိပြစ်သွားလေတော့အဖားနဲ့နေခဲ့ရစိုးလိုက်တဲ့ဖားကလည်းလွန်လို့ယခုသူတို့လက်ကလွတ်ကြော်လို့အောင်းမေးပါတယ်သူတို့လိုက်ပြီးနှောက်ရက်ပြန်တာနဲ့မနေနိုင်အောင်ဖြစ်ရပြန်ပြီတဲဆိုးတဲ့စားတာပဲနော်ကောင်းကောင်းမွန်မွန်နေခြင်းလို့ကိုမဖြစ်ရဘူးကိုကိုရွှေတယောက်ဖြစ်အောင်းမေးပါရဲ့ဗျာတဲပြီးကောင်းရှာတယ်မဆိတ်ညွန်ကလေးကလည်းကောင်းရှာပါပဲရဲ့မြင်ချင်းတနာကရုဏာရှိလိုက်တာမပြောပါနဲ့တော့နှစ်ဖက်တဲ့ယောက်ျားနဲ့မိန်းကလေးပါပဲဗျာနှစ်ယောက်လုံးသဘောကောင်းသဘောပြူအတူတကွာပေါင်းနှင်းကြပါစေဗျာအဝေးကပဲမေတ္တာပို့လိုက်ပါသေးရဲ့ငါတော့ဖြစ်ရောက်ချင်ရာရောက်ကြောခြေဦးလက်ရာသွားလိမ့်မှာပဲတော်တော့မယ်ယခုတလောတဲလဲမကျမ်းပါဘူးမကျမ်းပါပေမဲ့ရောက်တဲ့ရက်မှာတေသွားရင်လည်းပြီးရောက်ပါလေဝုချွတ်တာပဟုပြော၍မိမိပစ္စည်းကလေးများကိုစုဆောင်းသိမ်းဆည်း၍အထုပ်ငန်းနှင့်ထည့်ရင်မမရွှေဤဓာတ်ပုံတစ်ခုဆွဲထားသည်ကိုမြင်မိသည်နှင့်မိမိလွယ်ရည်ထဲသို့ထည့်၍ဒီဟာတော့ကုပစ္စည်းမဟုတ်ပေဘူးသို့တော်လည်းဒီဟာလောက်တော့ဖြစ်စိတ်မဆိုးတန်ကောင်းပါဘူးလေဟုတ်ပြော၍ဇပွဲနိုင်ထိုင်ပြီးနေစားတစားကိုရေခဲ့လေ၎င်းနောက်မိမိရေခဲ့သောစားကိုဇပွဲကုံပေါ်၌ထားခဲ့ပြီးလင်မောင်ဆန်တဲ့သည်လွယ်ရည်ကိုလွယ်လျက်ပင်ရှိ၌အငိမ်ပွဲခံရရှိသည်ဖြစ်သောကြောင့်အိမ်နောက်ဝင်းတကားမှထွက်လာခဲ့၍မြေထားဖြင့်မြေစိတ်သို့လာရောက်ခဲ့လေ၏မြေစိတ်သို့ရောက်လျင်သမီးတို့ဖြစ်ထိန်လင်းစွာထွန်းထားသောတင်မောတစ်စင်းကိုမြင်သည်ဖြစ်မေးမြန်းရာဗမာသွားသောတင်မောဖြစ်ကြောင်းကိုသိရှိရသည်ဖြစ်ကဲရောက်ချင်ရာရောက်ပြီတော့ဟုဆိုပြီးတင်မောဘောက်သို့တက်၍ဒုတိယတန်းအခန်းတစ်ခန်းကိုယူပြီးနောက်စိတ်ပန်းကိုပန်းရှိသည်နှင့်အဲ့ရဘောက်တွင်ပြည်လဲလိုက်ရာတခါလဲအိပ်ပျော်ခြင်းသို့ဆက်ရောက်လေ၏မမရွှေမှာညအခါ၌မြင်းများအိပ်ပျက်သည်ဖြစ်စေနက်နက်စောစောထား၍လမ်းလျှောက်မြဖြစ်သည့်အတိုင်းအဲ့ရမှာထားပြီးဝရန်တာ၌ဆေးလေးတောက်ရင်မောင်ဆန်တဲ့ရခန့်တို့ကြည့်လျက်အော်တနာပါတယ်ခမရကလေးစိတ်ညစ်တာနဲ့အိတ်နေရှာတဲ့ထင်ပါရဲ့အခါတိုင်းဖြစ်ရင်ဒီချိန်ကျထရှာပြီအလိုအခန်းပေါက်လဲပွင့်နေပါကလားထပ်သွားပြီထင်ပါရဲ့ဖူပြော၍အခန်းဝါတို့သွားရောက်ရာအဲ့ရမှာအိတ်တိလက္ခဏာမရှိသေးနဲ့အနှံ့ငယ်ထိတ်လန့်၍အခန်းတွင်းဝင်ပြီးနောက်ကြည့်ရှုသည်တွင်စပွဲကုံပေါ်၌စာကိုမြင်သည်ဖြစ်ဖတ်ကြည့်ရာကျေးဇူးကြီးလာပါတော့မိတ်ဆွေကြီးခင်ဗျာမနေတာသည်ဖြစ်တွားရပါတော့လဲအလုံးမြင်ချစ်ခင်ကျေးဇူးလဲတင်လာပါ၏ခင်ဗျာကျွန်တော်အားလဲရှာဖွေခြင်းစုံစမ်းမေးမြန်းခြင်းမပြုရန်တောင်းမှန်ပါ၏ခင်ဗျာမောင်ဆန်တဲ့ဟူသောစာတို့ကလေးကိုတွေးရှိရလေ၏မမရွှေစီစာကိုကန်လေးရဲ့ဝရန်တာသို့ထွက်လာခဲ့ပြီလင်ရန်နှဲငယ်မြတာလင်တွေးဆုံသည်ကျွမ်းရတော့လဲနှစ်ပေါင်းများစွာပေါင်းနှင်းဆက်ဆံရပြီတကယ်သို့အလွန်တရာမေတ္တာတက်ဝင်ချစ်ခင်ဆုံးမခဲ့သောမောင်ဆန်တင်ကလေးသည်မိမိရမြေတွန်တောက်တေးသည့်အတွက်ဆက်ရသွားရှာကြပြီတကားဟုယူကြုံမရဖြစ်ချေသောကြောင့်မိုင်ငေးလျက်ရှိစဉ်တွင်ဆော့ဆော့စီစီဘာရီများတွေးနေသလဲရွှေရွှေရဲ့ဟု
မဆက်ညုံကပြောသည်တွင်မှစာအုပ်ပြ၍နှစ်ယောက်သားတို့သည်မောင်စံတင့်ကိုမိကဲ့သို့ရောက်အောင်ရှာဖွေ၍တဖန်ပြန်၍ခေါ်ရမည့်အကြောင်းများကိုတိုင်ပင်လျက်ရှိကြရာမောင်စံတင့်မှမူထိုချိန်၌မင်းကုန်ဖျားကြီးကိုသင်္ဘောပေါ်မှဖူးမြော်လျက်ရှိလေ၏မောင်စံနှင့်ထွက်သွားပြီးနောက်နှစ်ရက်မြကြာလက်သောမမရွှေသည်မြို့ပေါ်၌ရရတုတ်တွင်မိမိညာရှိသလောက်ထောင်လန်းမေးမြန်းပါတော့လဲအချင်းနှင်းမြရှိနေသဖြင့်တင်မောစိတ်၌စုံစမ်းမေးမြန်းအုံမြဟုထွက်လာခဲ့ရာတင်မောစိတ်သို့ရောက်တည်နေလပြိုင်နှင့်ဆလရင်တင်မောမှာမိမိ၏မိတ်ဆွေမာလင်သည်ပြာဤပြာရရှောက်လာသည်ကိုမြင်သည်နှင့်ဘယ်လဲဗျဒီလောက်တောင်ပြာဤပြာရနဲ့ပြာဆိုဘာပြောစရာရှိသလဲဗျမိုးမီလောင်နေပြီဗျမိုးမီလောင်လို့ရေစက်သွားပြီခေါမလို့လားမဟုတ်ပါဘူးလေနေသားမဩဓာတ်ထက်ကိုပါရွှေဟိုလုံးကရန်ကုန်မှာဆုံတော့ပဲတော်တော်ကြောင်လောက်ခဲ့သေးတယ်မဟုတ်လားဟုတ်ကဲ့လင်းငါးနှစ်လောက်ကြာခဲ့ပါတယ်မိစက်ရုံတော့ဖို့ဖြစ်ရင်ဆုံတော့ဖို့မလိုပါဘူးဗျာနေသားမှာဗျာမလျှော်သားမှာနဲ့မိုးမီလောင်ပုံကဒီလိုဗျမန္တလေးပန်တိုက်ကရန်ကုန်ပန်တိုက်ကိုပို့ဖို့ငွေသားဒင်းငါးတသိန်းမနေ့ကထင်းကျူးတစ်တာနဲ့တင်ပြီးသင်္ဘောကိုချလာခဲ့တယ်။ဒီကနေ့မရှိဘူးဟုပြောလင်မမရွှေမှာရုတ်တရက်အကြံတစ်ခုပေါ်လာသေးနဲ့။ဟောင်းမဲပြောစမ်းပါဗျ။ကျုပ်ကြားစမ်းမရစေဟုပြောသည့်တွင်မာလင်လည်းငွေတစ်တာများကိုယမန်လေးကလက်နဲ့တင်ဆောင်ခဲ့ပြီးလင်စန္ဒလီကလားများဝိုင်းရံလျက်ကောင်းမွန်လုံခြုံစွာသင်္ဘောသို့စားရောက်ခဲ့ကြောင်းသင်္ဘောသို့ရောက်ကလကပတိန်နှင့်သင်္ဘောအရာရှိကြီးတို့လက်ခံ၍တင်မောဝန်ကောင်တွင်ခိုင်မာသောတန်တတကြီးတွင်တို့တွတ်သွင်းရထားကြောင်းယနေ့နေ့လည်တွင်စိန်ကုံတဲ့တယောက်ကဖိုးတံပစ္စည်းများကိုကပတိန်အားအနန္တေတွင်ကပတိန်သည်ကြောက်တံပရံများများကိုမိကန်တတတွင်ထမ်းမည်ဟုဖွင့်လိုက်သည်တွင်ငွေတတများသည်တလုံးမကြံပြောက်ဆုံး၍သွားသည်ကိုတွေ့ရသောကြောင်းငွေတတများမှတလုံးလျင်ငွေတစ်သောင်းများထည့်ထား၍ဘောင်းဆယ်လုံးများဖြစ်ကြောင်းကပတိန်လည်း၎င်းအကြောင်းကိုတိုင်တန်း၍ပလိတ်ရာရှိများကိုခုံရင်ခဲ့ရန်ပလိတ်ဌာနသို့မိမိအားဆေလွတ်ခြင်းဖြစ်ကြောင်းများနှင့်ပြောဆိုလေ၎င်းအကြောင်းများကိုကြားရလျင်မမရွှေမှာရခင်ကဖြစ်ပေါ်ခဲ့သောအချံသည်တိုး၍တိုး၍ရင့်မာလာခဲ့သည်ဖြစ်သောကြောင်းမာလင်အားဒီမှုမှာကျုပ်ထင်ရက်တစ်ခုတော့ရှိတယ်ဗျကျုပ်ထင်တဲ့အတိုင်းကိုက်များကိုက်နေမလားတော့မပြောတတ်ဘူးဟုတ်ပါပြီဟုတ်ပါပြီသူတို့လူစုဖြစ်မှာပါပဲဟုတ်တယောက်တည်းပြောဆိုပြီးတကယ်တော့ပြောဆိုမိလျင်မာလင်ကပဲလူစုလည်းဗျဟိုမေးရမမရွှေလည်းမိမိထင်မြင်ချက်များကို15မိနစ်ခန့်မြမာလင်အားရှင်းလင်းဖော်ပြလေ၏၎င်းနောက်မမရွှေသည်ဤမှုကိုပလိတ်တို့အားတိုင်တန်းရသောတခိုးတို့မှမိမိတို့ခိုးအကြောင်းကိုတင်မောရာရှိများရိမ့်မိကြောင်သိရှိကြ၍သတိဝိရနှင့်နေကြမည်ဖြစ်ကြောင်းအကယ်၍မတိုင်တန်းမဲမိမိတို့ကိုယ်တိုင်စုံတောင်းရသည်ရှိသောပဝေါနိုင်ရန်အကြောင်းရှိကြောင်းများနှင့်ပြောဆိုပြန်သည့်တွင်မာလိန်နဲ့မမရွှေသည်စုံနောက်ဘက်၌လောက်ကင်နေစဉ်အခါကနမယပုဂ္ဂိုလ်တို့ဖြစ်ကြောင်းသိရှိရသည့်ပြင်ယခုမှုတွင်လည်းအတော်တန်အကဲခတ်မိဖြစ်ကြောင်းသိရှိရသည့်နှင့်မိတ္တဝင်ဖြစ်စေဤသူကိုကပတိန်ထံသို့ခေါ်သွားမည်ဟုအောက်မေ၍ခေါ်ငင်သွားလေ၏တင်းမောသို့ရောက်လျင်မာလိန်လည်းမမရွှေကိုကပတိန်၏ခန်းသို့ခေါ်သွားရာကပတိန်မှလည်းမိမိရာထူးလျှောလောက်သောအမှုဖြစ်သည့်ဖြင့်နေမတိထိုင်မတိဖြစ်လျက်ဇင်းညာလျှောက်ရင်လေကိုလက်သေးဖြစ်ရှမ်ပန်ရခါထိုးတက်လျက်ရှိနေလေ၏အခန်းတွင်သို့ရောက်လျင်မာလင်သည်ကပတိန်အားအချိုးချောင်းကိုပြောပြရာကပတိန်သည်မမရွှေ၏ဖြက်လက်သောအမူအရာကို၎င်းသူးရှသောမျက်လုံး၏တကူကို၎င်းမိမိ၏ထင်မြင်ချက်များကိုရှင်းလင်းပြသစွာပြောဆိုစီများကို၎င်းအလွန်တရာနှစ်သက်အားရသဘောကျသည့်ဖြစ်၍ပလိတ်ရာရှိကိုခေါ်ခဲ့မည်အစားမမရွှေကိုခေါ်လာခဲ့သည့်အတွက်မာလင်ကအပြစ်တင်ခြင်းမပြုဘဲဆွေလေးများနဲ့အခန့်လျက်မင်းများလိုသည်များမင်းများမှာဟုပြောဆိုလေရာမမရွှေသည်၎င်းငွေတစ်တာများထားတို့ရအခန့်တော်ကိုမြသူကိုင်မာသည်နည်းဟုမင်းများ၍ကပတိန်ကမိမိတူရဲကိုင်မာကြောင်းနှင့်ပြောဆိုရာတွင်တောင်းယူကြည့်ရှုပြီးနောက်တောက်ကိုဖျောင်းနိုင်ကမိတွင်ကင်းလေ၏ထိုကကြေးတော်သည်အယောင်တောက်နေရာမှအနှဲငယ်ညှိုးမင်၍သွားလေရာမမရွှေသည်တောက်ကိုမိမခွာ၍ဆန်းသက်ကြည့်ရှုပြီးနောက်ကပတိန်အားပြ၍စံကြီးစမ်းမှာဘယ်နဲ့နေသလဲစေကက်ကက်ရှိတယ်စေပါတော်ဗောဗျာဖျောင်းကိုဘယ်တော့ကရောက်တယ်လဲဖျောင်းနဲ့တော့ပုံယူတော့ကရောက်တာဗောဗျာအော်ဟုတ်လိမ့်မယ်ဗျို့နို့ဘယ်တော့ကလဲဘလောက်ကြာပြီလဲ
ကျွန်တော်အထင်ဖြစ်တင်းမောနှစ်ပတ်လောက်ရှိပြီဒါဖြင့်တီမှုကိုခမရဆောင်းအောင်ဆောင်းတောင်းနိုင်မှာမလားကျွန်တော်တက်နိုင်တဲ့လောက်တော့ကြိုးစားပါမယ်ကျွန်တော်ထင်းနဲ့အတိုင်းတက်ရင်ဖြစ်အထားများဖို့ရှိပါတယ်သို့တော့ကျွန်တော်အဲ့ရင်ဖြစ်ပလိတ်ကုန်မတိုင်းမထားရလဲဦးမယ်ပလိတ်ကုန်မတိုင်းရင်ကျုပ်ပေါ်မှာတာဝန်ရှိမှာပေါ့ဗျနှစ်ဖြန်ကြာတော့တိုင်းတာပေါ့ဗျနှစ်ဖြန်တင်းမောထွက
နှပြမနဲ့ဆော့ဆော့မှပျောက်ချောင်းကိုတိတယ်ဆိုပြီးကက်ကိုတိုင်ပြီးတော့သင်းမောထွက်တာတော့အချိန်နည်းနည်းနောက်ကျမှာပဲသူ့ဝိမဲ့ဒီလိုမလုပ်ဖဲဒီကနေ့ညရင်ချင်းနေရာကျတော့ပါရဲ့ဗျာခင်ဗျားပြောတဲ့အတိုင်းနေရာကျပါစေဗျာနို့ယခုဘာလုပ်ရမလဲဘာမှလုပ်ဖို့မရှိပါဘူးည9နာရီလောက်ကိုကျွန်တော်လာခဲ့မယ်လူခက်မှမှ4ရက်လောက်တာကြည့်ထားလိုက်ပါဗျာဟုတ်ပြောပြီမောင်မရွှေသည်သင်းမောမှဆင်းလာခဲ့ပြီလင်မြေထတစည်းနဲ့အာလူလန်းတို့လာရောက်ခဲ့ပြီနော်မြေထသမားကိုအခပေး၍လွတ်လိုက်ပြီးမှဟိုတယ်နဲ့မျက်နှာချင်းဆိုင်ဓပုံတိုက်တို့အမှတ်တမဲ့တက်သွားပြီဟိုတယ်မှာလူဝင်လူထွက်တို့ကိုချောင်းမြောင်းကြည့်ရှုလျက်ရှိလေ၏မောင်စိန်ဆိုသူမှာအထက်ကဖော်ပြခဲ့ပြီးသည့်အတိုင်းမြေထမိသင်မောစသည်တို့ဖြင့်ဂျပန်ရခါသွားလာ၍ခီးတဲ့တို့၏ပစ္စည်းတို့ကို၎င်းသင်မောရာရှိတို့၏ပစ္စည်းတို့ကို၎င်းခိုးယူလျက်ရှိသည့်ဖြစ်ရာသလေရင်သင်မောနှင့်လိုက်ပါခဲ့သည့်ခါ၌လည်းထိုနည်းတူပြုမှုကြံစည်ခဲ့သည့်ပြင်ညာရှိသောသူတို့ရောက်ဖြစ်သည့်နှင့်တင်မောင်း၌မိကန်သက်တာကိုမြေတိနေရ၌ထားသည့်အခန်း၏တော့ကိုမြေသူ၏လက်၌ရှိသည့်စသည်တို့ကိုထောက်လန်းစုံစမ်းသဖြင့်သိရှိရသောအခါဤမှုဤကိစ္စတွင်ကပ္ပတန်၏ဗန္နာဇိုးနှင့်ပူးပေါင်းမှသာလျှင်ထားမြအောင်မြင်နိုင်မည်အကြောင်းကိုသိရှိ၍ထိုသူအားတဖြည်းဖြည်းနှုတ်ပြီးလျှင်ဖြားရောင်သွေးဆောင်ခြင်းအဖြစ်ကပ္ပတန်အဝတ်လဲကိုက်တွင်တော်၏ပုံစံကိုဖျောင်းဖြစ်နေ၍ယူစေပြီးနောက်မန္တလေးမြို့သို့ဆက်ရောက်သည့်ကာလ၎င်းပုံစံအရတောက်တို့တချောင်းကိုပြုတ်လုခဲ့လေသည်ထိုကဲ့သို့ပစ္စည်းသောအခါမောင်စင်းသည်ဆလေရင်သင်းမောင်း၌ပစ္စည်းတို့ကိုမြေတိခမဆိုခိုးယူနိုင်ခွင့်ရှိခဲ့သည့်ဖြစ်ရာချင်းငွေမြောင်များတင်ပို့ရသောသင်းမောင်းကိုဆောင်းဆိုင်လျက်မန္တလေးပန်တိုင်းမှရန်ကုန်ပန်တိုင်းသို့ငွေတင်းကားတသိန်းမြတင်ပို့ရကြောင်းသိရှိသည်နှင့်တပြိုင်နက်ငွေများကိုတင်ပေးသည့်ညလင်အားကြီးချိန်တွင်ဗန္နာဇိုး၏ကူညီခြင်းအားဖြင့်၎င်းကအလဲကျဆောင်ရသောခရာသည်ကလောက်ကိုမေဇင်းငွေပေးပြီးနောက်အချင်းချက်ပေးလိုက်သောအခါမောင်စိန်မောင်ထွန်းနှင့်အခြားသူတယောက်တို့သည်လှည့်ဖြင့်စုံစမ်းလာ၍သင်္ဘောနှစ်ဘေးတွင်ကပ်ပြီးမှငွေတစ်တာများကို၄ယောက်မြမှဖြင့်တစ်ခုစီချပီးလျင်ခိုးယူထွက်ပြေးခြင်းဖြစ်လေသည်ဗန္နာဇိုးမှမူမိမိအားမရိပ်မိလျောင်းကပ္ပတိန်လက်အောက်၌ဆက်လက်၍အမှုထမ်းလျက်အချိန်တင်လျော်သည့်ခါတိုင်ရောက်မှလုံးမထွက်ပြေးလျင်ထိုသူတို့နှင့်တွေ့ဆုံရမည့်နေရာကိုအချင်းချက်ပေးပြီးဖြစ်လေသည်။မောင်မရွှေသည်ဟိုတယ်နှင့်မျက်နှာချင်းဆိုင်ရှိသောဓာတ်ပုံတိုင်းမှချောင်းမြောင်းကြည့်ရှုလျက်ရှိနေရာနေဝင်ပြီးသဖြင့်ညီကိုမသိတသိအချိန်ခန့်တွင်မောင်စိန်မောင်ထွန်းနှင့်အခြားလူတယောက်သည်ဟိုတယ်ပေါ်မှဆင်းလာ၍မြင်းသားတစည်းပေါ်သို့တက်ပြီးလျင်အနောက်ရက်သို့မောင်းနှင်သွားသည်ကိုမြင်လိုက်ရသည်နှင့်တပြိုင်နက်မောင်မရွှေသည်တိုက်ပေါ်မှဆင်းလာ၍ယထာတစည်းနှင့်၎င်းတို့၏နောက်သို့လိုက်လေ၏မမရွှေလည်းမိမိယထာကလအားရှင်းနိုင်မြင်ရသောမြင်ရထနှင့်မနီမဝေးမှလိုက်ရန်အမိန်ပေး၍ထားရာဈေးကျောနာရီစဉ်သို့ရောက်လင်တယထာတစင်းစီကန့်လန့်ခံလျက်ရှိသည်နှင့်မြင်ရထသမားလည်းရှေးမှယထာကိုမျက်ချိပြတ်၍သွားလေ၏မမရွှေလည်းထိုသူတို့သည်အမှန်မဟုတ်ချမျက်စိသို့သွားကြမည်ဖြစ်သည်ဟုထင်မြင်သဘောရရှိသည့်အတိုင်းမျက်စိသို့သွားသောလမ်းကိုလင်းမြန်စွာမောင်းနှင်စေပါတော်လဲတခင်ကယထာကိုမတွေ့ရှိပဲလျက်ပိုက်ကျုံးသို့သာလျင်ဆက်ရောက်ခဲ့လေ၏ပကြုံလမ်းခွင့်ကိုကျော်လွန်မိလျှင်တရထတစင်းသည်မမရွှေ၏မြင်းထားကိုမှီ၍ကျော်သွားရာတမီးရောင်သည်မြင်းထားအတွင်းသို့ထိုးသည်နှင့်တရထပေါ်၌ထန်၍လိုက်ပါလာသောမောင်စိန်နှင့်အခြားသူတယောက်သည်မမရွှေကိုမြင်သည်နှင့်မောင်စိန်သည်မမရွှေအားလှောင်ပြောင်သည့်အနေဖြင့်ဇလံပေး၍သွားလေ၏မမရွှေမှလည်းထိုသူတို့သည်မြင်းထားမှတရထသို့ကူးပြောင်း၍သွားကြသည်မှာမိမိလိုက်ပါအကြောင်းကိုရိမ့်မြွေဖြစ်လေသလားဟုတွေးတော်ရင်မြေထသမားအားမျက်ချေဖြတ်၍ပြစ်လိုက်သည့်တွင်ကျင်းစုံမောင်မဲလျက်လင်းမြန်နိုင်မြလင်းမြအောင်မောင်းနေစေခဲ့လေ။ခေါင်းဝန်စိတ်ကန်းသို့ဆက်ရောက်လျင်မမရွှေသည်မြေထကိုလွတ်လိုက်၍ဆလီရင်သင်းမောဆက်ကလျက်ရှိရာသို့လင်းမြန်စွာလာခဲ့ရာတပည့်ကြီးတပင်အောင်မောင်ရဲတွင်ဆောင်းဆိုင်နေသည့်လက္ခဏာနှင့်ရက်နေသောလူတစ်ယောက်နှင့်တိုက်မိ၍ထိုလူကလူကိုမမြင်ဘူးလားဗျဟုငေါ့ရမိသောအခါငါသည်ဤတန်ကိုကြားဥပါသည်ဟုစိတ်လိတ်ကိုဖွာရဲကြည့်သည်တွင်မှမောင်စိန်သည်ဖြင့်မောင်ထွန်းဖြစ်ကြောင်းကိုသိရှိရလေ၏
မောင်ထွန်းဆိုသူလည်းမောင်မွှေဖြစ်ကြောင်းကိုသိရှိလျင်အာအသင်းသည့်လက္ခဏာနှင့်အလိုဟုတခွန်းနှင့်ဆို၍မောင်အိတ်မှထွက်ခွာသွားလေ၏မောင်မွှေလည်းသင်းမပေါ်သို့ရောက်လျင်ကပ္ပတိန်လည်းအလွန်တရာစိတ်အားထက်သန်သောအမူအရာနှင့်စောင့်ဆိုင်းလျက်ရှိရာဘယ်နဲ့လဲမောင်မွှေသတင်းများထူးသေးသလားရှားပုံပေါ်သေးရဲ့လားကျွန်တော်ထင်တဲ့အတိုင်းတက်ရင်ဖြစ်ရှားပုံပေါ်တာပဲ။ gain ခရာတီမမတောင်းတောင်းလေးရောက်လောက်နဲ့တမန်တစင်းရချင်တယ်။ရှားနိုင်ပါရဲ့။တိပြင်ပါလို့ကျင်တယ်လဲ။တိပြင်ဘသူလိုက်မလဲ။ခမရလိုက်မလား။ကျုပ်လိုက်မယ်။မာလိန်လိုက်မယ်။ခြောက်လုံးမျိုးများလဲဘာပဲစေပြ။ဘယ်နဲ့လက်ရှိတယ်လဲ။ကျုပ်မှတစ်လက်မာလိန်တစ်လက်ရာရှိကြီးမှတစ်လက်သုံးလက်ရှိတယ်။အရာရှိကြီးတစ်နက်ကိုခမရကန်ခဲ့ပြီတော့ကောင်းပြီ။ gain မမြန်ပြစင်ညပြီတော့၎င်းနောက်15မိနစ်ခန့်ကြာလင်တင်းမမတမန်ကြီးတစင်းကိုခရာတီကလား၄ယောက်ခက်လျက်မာလိန်ဒီပဲ့ကင်ပြီးလင်မောင်မွှေနှင့်ကပ္ပတိန်တို့သည်ပဲ့နီးမှထိုင်လျက်မောင်မွှေ၏ညွန်ကြချက်အရမြက်ကမ်းမှအတောင်30ခန့်မြောက်ခွာ၍တဖြည်းဖြည်းမြစ်ကိုစုံစင်းလျက်ရှိကြလေ၏ထို့သောစုံစင်းလျက်ရှိကြစဉ်မောင်မွှေနှင့်ကပ္ပတိန်တို့လည်းကမ်းမဲ့တို့တေချာစွာကြွရှုလျက်ရှိကြရာကမ်း၌စက်ကက်လျက်ရှိသောလှေများတမန်များကိုကျော်လွန်၍နောက်ဆုံး၌အေယာရီဆက်ယုံကိုဝင်ကျော်လွန်ပြီးလျင်တပြေပြေစုံလျက်ရှိကြလေ၏ထိုညတေကလာပြီကျော်9ရက်ညဖြစ်၍လာရောက်မလာသည်သည့်ဖြစ်သောကြောင့်တမြေလုံးမှောင်သည့်ပြီးလျက်ရှိလျာမောင်မွှေသည်ကမ်း၌စိုက်သောလှေများကိုမိတို့မမြင်ဘဲကျော်လွန်၍တွမ်းမြေဆိုသောကြောင့်ကမ်းနှင့်ကတ်နိုင်သမျှကတ်၍စုံရန်အလိန်အားပြောလျာအေယာဝတီဆက်ယုံကိုကျော်လွန်မိသည့်နည်းပြန်နဲ့လက်နိုင်တံမီးများနှင့်ထိုးလျက်ဆုံလာခဲ့သည့်ဖြစ်ခီးတမန်ကျော်ခန့်မြရောက်လျင်ညောင်မင်းကြီးတပင်ဤမှောင်ရေးအောက်တွင်စိုက်ကပ်၍ထားသောတောင်ကြီးတစ်စင်းအတွင်းမှတယောက်တော်သူကကိုစိန်တို့လာပြုဟုမေးလိုက်ရာမောင်မွှေကဆိုင်ငင်ခြင်းမရှိဘဲအေးဟုဖြေပြီးမာလိန်ကိုကန်းသို့ကပ်စေလေ၏တမန်ကြီးသည်လောင်ကြီးနှင့်ရှင်ကပ်မိကြလျင်သခင်ကမေးသူလဲကြာလိုက်ကြတာဗျာနေဝင်ဝင်ချင်းလာကြမယ်ဆိုပြီးအခုမှပေါက်လာကြတော့တယ်ဟုပြော၍လှေတွင်း၌အဲ့နေရာမှာထားလာခဲ့ရာတင်မောတမန်ကိုမြင်သည့်ဖြစ်မိမိလူများမဟုတ်ကြောင်းကိုသိ၍ထွက်ပြေးမြေပြုတွင်မမွှေသည်လက်နှိတ်တမီးကိုထိုး၍၆လုံးပြူးနှင့်ချိန်လိုက်လျက်မပြေးနဲ့တော့ပြစ်လိုက်မယ်ဟုပြောသည့်တွင်ထိုးသူသည်ငြိမ်လျက်ရှိလေ၏ထိုးတွင်း၌မာလိန်နှင့်ကပလိန်တို့လည်းလှေတွင်းသို့ဝင်ရောက်ရှာဖွေကြရာဝိတ္တတများကိုလည်းမတွေ့ဒုတစုံတယောက်ကိုမျှလည်းမတွေ့သေးနဲ့မမွှေအားဘယ်နဲ့လဲဟုမေးရာမမွှေကကြုတ်ထင်တဲ့အတိုင်းပဲဟုပြောလေ၏ဒုကမိမိတို့ဖန်ထားသောလူလဲမိမိအားမိသည့်အတွက်အနိုင်ထက်ပြုခြင်းညပါသည်ဟုမေးမြန်းရာမမွှေလည်းထိုသူ၏မေးခွန်းကိုမဖြေဘဲဝိတ္တတများကိုအဘယ်သို့ဝတ်ထားပါသည်ဟုမေးလေ၏ထိုသူလည်းလူပါတယောက်ဖြစ်သောကြောင့်ဘယ်ကငွေတက်တာလဲဗျလွတ်ပါကျုပ်ကိုဘယ်အတွက်ဖမ်းဆီးနိုင်တယ်လဲဟုမေးမြန်းလင်မမွှေရအာကလိုပဲသူ့မေးလို့မဖြစ်ဘူးကျုပ်တို့ဖာသာရှာမတော်မယ်ရှာရင်လဲဝေးဝေးမရှာရပါဘူးလေလူ၄၅ရာလောက်နဲ့သူတို့ဝေးဝေးကြီးရွှေ့မသွားနိုင်ပါဘူးကဲလာလာကဲမော်တက်ကြမယ်ဟောတိုးတော့ဟိုလူတွေမကြခင်လာကြတော့မယ်သူတို့ကိုလက်ဘူးလက်ကျဖမ်းဖို့အရေးကကြံသေးတယ်ကဲဒီလူကိုကျုပ်တို့နဲ့အတူခေါ်ခဲ့မှတော်မယ်ဟုပြောပြီးလင်မိမိတို့စီးနှင်းလာသောတမန်ကိုလေဤအောက်ဆွယ်အတောင်နေရာလောက်တွင်ဝှက်ထားသည်ပြီးနောက်ထိုသူကိုခရာတီကလားနှစ်ယောက်ညှပ်၍ခေါ်လျက်ကမ်းမောက်သို့တက်သွားကြလေ၏ကမ်းမောက်သို့ရောက်လျင်မမွှေနှင့်ကပ္ပတိန်တို့လည်းရှေ့ဆုံးမှလက်နှင့်တမီးများကိုထိုးလျက်ထိုးမအီမရှာဖွေကြရာ၌ဝက်ခတ်များရှာဖွေမိကြလျင်ဇာပြက်များဝိုင်းရံလျက်ရှိသောစေရီပြက်ကြီးတစုကိုတွေ့ရှိကြလေ၏ထိုကမမွှေတို့လည်းအုတ်တိုင်းအတွင်းသို့ဝင်ပြီးနောက်ဇယမြအောင်၌တံမီးများနှင့်ထိုး၍ကြည့်သည်တွင်ပြင်တို့ပင်စာများစုပုံထားသည်ကိုမြင်သည်နှင့်ဖယ်ရှား၍ကြည့်ရာငွေတက်တာများကိုတွေ့ရှိကြလေ၏ထိုကကပ္ပတိန်လည်းလဝါနှစ်ဖက်ကိုပို့လျက်အလွန်တရာအားရဝမ်းသာရှိသောမူရာနှင့်အလွန်ကောင်းတဲ့မမွှေအလွန်ကောင်းတဲ့ကျွန်ုပ်အများကြီးကျေးဇူးတင်တယ်ဟုပြောဆိုလျက်ရှိရာမမွှေလည်းနားစွန့်လျက်ရှိရာမှနားထောင်ဘာသာတွင်လည်းလက်တံတွေနဲ့တူတယ်ဟုတ်ပြောသည်နဲ့လူတစုတို့သည်ငွေတက်တာများကိုဝတ်ထားသောဇယပြက်နှင့်အနီးအခြားဇယပြက်ကြီးတစ်စောင်အောက်တွင်ဝင်၍ပုံအောင်ချောင်းမြောင်းလျက်ရှိကြရာကပ္ပတိန်လည်းမိမိတို့ဖန်ထားသောလူ၏ဥကောင်းကို
ချောင်းလုံးပြူးနေတေးလျက်မောင်းနဲ့မောင်မင်းအော်ရင်ကျွန်တော်ပြစ်လိုက်မယ်ဟုချင်းညှောက်ထားသဖြင့်ထို့သူလည်းညံ့ဝှစွာရှိနေလေ၏ရင်ကတော့ညံ့ဝှစွာချောင်းမြောင်းဆောင်းဆိုင်လျက်ရှိသဖြင့်10မိနစ်ခန့်မြောက်ရှိလျှင်မစ်စိတ်ကန်းစီမှဘုံမီရဲ့ဟဲ့ဘုံမီဒီကောင်ဘယ်ရောက်နေပါလဲအိပ်ပျော်နေပြီထင်ပါရဲ့ဟုပြောသားများကိုကြားနေကြလေ၏၎င်းတော်လေတို့ဆိုင်ရောက်သူများလည်းမိမိတို့၏လူကိုမတွေ့သဖြင့်တိုင်မင်းကအကြံယူလျက်ရှိသည့်လက္ခဏာနှင့်အချိန်တန်ကြာညင်သက်စွာရှိနေပြီနော်တခဏမျှကြာလျင်ဓမ္မိယောင်တို့ခုသည်အုတ်တိုင်းကိုကြော်လွန်၍ဝိတ္တတများရှိရာဇေယောင်းတို့ထိုးရကြည့်သည်ကိုမြင်ကြရ၏ထို့နောက်မိယောင်းနှင့်ထိုးရကြည့်သူလည်းမိမိ၏ပစ္စည်းများခြေရာလက်ရာမပြတ်မိမိတို့ထားခဲ့သည့်အတိုင်းရှိနေကြောင်းကိုတွေ့ရသဖြင့်အတန်ငယ်ဆက်ရေးသည့်လက္ခဏာနှင့်အုတ်တိုင်းကိုကြော်၍စေရွာတွင်သူဝင်လာရာထိုသူဤနောက်မှာလည်းလူနှယောက်တို့သည်ဓမြောင်များကိုကန်ဆွဲလျက်လိုက်ပါလာခဲ့ကြလေ၏လူသုံးယောက်တို့လည်းဓမီကိုထိုးလျက်ငွေတစ်တာများထားသောဇေယျပြည့်ကြီးအင်းတို့ရောက်လင်ရှေ့ဆုံးမှလာတော့သူလည်းဇေယျပေါ်သို့မိအောင်ထိုး၍ဘုံမီရေဟုခေါ်လိုက်ရာမိသူများထူးခြင်းမရှိမိပတ်တင်နံများသာလျင်ပြန်၍ကြားရသည့်ဖြစ်သောကြောင့်မိအဆောင်လျှောက်ထားခဲ့သောလူတယောက်ပျောက်ဆုံး၍သွားသည့်အတွက်အတန်ငယ်တုံလုံးရသွားသည့်လက္ခဏာနှင့်အကျက်လေးမျက်နှာတို့သို့မိရောက်ကိုထိုးရကြည့်နေစဉ်တွင်မောင်မားရွှေတို့လူစုလည်းပုံအောင်ရာရက်မှရုတ်တရက်ပြစ်ထွက်လာမိလျင်မပြေးချနဲ့နော်ပြည့်ရက်လူကိုပြစ်တက်လိုက်မယ်ဟုအော်၍ပြောလေ၏ထိုတန်ကိုကြားသိနေသည်ပြန်နဲ့တခုလိုဤဓမ္မများသည်လည်းငြိမ်၍သွားရာမောင်မားရွှေနှင့်ကပ္ပတိန်တို့၏မိသည်တခုလိုရှိရာသို့ထိုးလျက်လင်းမြန်စွာပြေးလာကြသည်တခုသုံးယောက်တို့လည်းတယောက်တကွဲပြေးကြသည်ကိုမြင်သည်နှင့်မမရွှေသည်ဒီတယောက်ကိုကျုပ်တောင်းဝန်ထားပါဟိုနှစ်ယောက်ကိုခမည်းတော်လိုက်ကြပါဟုပြောလျက်မောင်စိန်ဆိုသူ၏နောက်သို့လိုက်လေ၏ကပ္ပတိန်နှင့်တခုတို့ထိတ်လန့်စေခြင်းကခြောက်လုံးမျိုးတစ်နက်ကိုတစ်ချက်ဖောက်လိုက်ရာတခုတို့မှတစ်နက်တန်ကြတော့လေထိတ်လန့်ခြင်းမရှိဘဲရေစိတ်တို့လင်းမြန်စွာပြေးသွားကြလေ၏မမရွှေသည်ဖြက်လက်ပေါ်ပါသူတယောက်ဖြစ်သည်နှင့်လက်တစ်ဖက်မှခြောက်လုံးမျိုးတစ်နက်ကင်လျက်တစ်ဖက်မှာဓမီကိုထုတ်ပြီးနောက်အတင်းကျက်လိုက်သွားရာဂိုက်ပေါင်း200ခန့်အတွင်းတွင်မောင်စိန်ဆိုသူကိုမိလေ၏မောင်စိန်လည်းမိမိပြည့်ပြည့်မလွတ်နိုင်ကြောင်းကိုသိသိနေတဲ့ပြိုင်နဲ့မောင်မားရွှေရှိရာသို့လှည့်၍လက်တစ်ဖက်မှာတွင်ရင်းများတစ်ချောင်းကိုကန်လျက်တစ်ဖက်မှာဓမြောင်နှင်းခုခံလျာမောင်မားရွှေနီးသိနေတဲ့ပြိုင်နဲ့ဓမီကင်သောလက်ကိုတွင်ရင်းနှင့်ချလိုက်သည့်တွင်ရှောင်လိုက်သည်ဖြစ်၍လက်ကိုမရမိပဲဓမီကိုသာရိုက်မိသည်နှင့်တမီးပြက်ပြီးလျင်မှောင်ထဲ၌နှစ်ယောက်သားလုံထွေးလျက်ရှိလေ၏။မောင်မားဖြစ်သည်မိမိ၌ခြောက်လုံးမျိုးတစ်နက်ပါသည်မှန်တော်လဲ။တကောင်းနှင့်ပြက်ခတ်မိကြသောမိမိ၌တာဝန်မကင်းရှိမည်ကိုသိသည့်ပြင်လူတစ်ယောက်လျင်တစ်ယောက်ချင်းတပ်ပုတ်ရခြင်းဖြစ်သည်ဖြင့်လက်ရဖန်ဆီးနိုင်လိမ့်မည်ဟုယုံကြည်စိတ်ချသည့်အတိုင်းမောင်စိန်၏ဓာချက်ကိုရှောင်တင်း၍မောင်စိန်၏နောက်မှခဏဖက်ပါသိမ့်လျက်ဖန်သားရာမောင်စိန်သည်မောင်မားချွေ၏ခြေတလုံးကိုခြေပနှောင်းဖြင့်နောက်ပြန်ကန်ကြောင်းလိုက်သည်တွင်နှစ်ယောက်လုံးမြေပေါ်သို့လဲကျသွားလေ၏ထိုကားမောင်စိန်အားဖတ်ထားသောလက်သည်လွတ်သွား၍နှုတ်ဦးသားတို့သည်မတက်ရက်လျက်ရှိကြပြန်ရာမောင်စိန်လည်းရှုပ်ချင်တဲ့ကောင်တေရော့ဟဲ့ဟုချိန်ဝါလျက်ဓမြောင်နှင့်ရင်ဝါကိုချိန်၍တအားကုန်ထိုးလိုက်သည်တွင်မောင်မားရွှေသည်ဓမြောင်ကင်သောလက်မှလက်ကဝတ်ကိုဆုပ်ဖမ်းလျက်ရုတ်တရက်အားကုန်ညှစ်လင်လိုက်သဖြင့်မောင်စိန်သည်နာကျင်လားသည်နှင့်ဓမြောင်ကိုလွတ်၍မြေပေါ်သို့ချလိုက်ရလေ၏တို့ရတွင်မောင်စိန်သည်တပ်ပုတ်လုံးထွေးခြင်း၌ကျင်လည်သောသူတစ်ယောက်ဖြစ်၍မိမိကိုယ်ကိုလက်ဘက်ခါလက်အလိမ်ပြေစေပြီးနောက်ဖြက်ကနေအာကုံယုံလိုက်ရာမောင်မားရွှေ၏လက်မှလွတ်ပြန်၍နှစ်ယောက်သားလုံးထွေးတပ်ပုတ်ကြပြန်လေ၏ထို့သောတပ်ပုတ်ကြသည့်တွင်မောင်စိန်သည်မြေပေါ်၌ကျနေသောဓမြောင်၏ရိုးကိုချစ်ဖြင့်နင်းမိသဖြင့်ချေချော်၍လဲသွားသည့်နှင့်တပြိုင်နက်မောင်စိန်သည်တွင်ကိုလင်းမြန်စွာကောက်ယူ၍ရင်ဝါကိုဒုဖြစ်ထောက်ပြီးလျင်လက်ဘင်းကိုတွင်ဖြစ်ထိုးပြမည်ဟုလက်ကိုမြှောက်လိုက်သောအခါတွင်သည်တစုံတစ်ခုနှင့်ပြင်းစွာရိုက်မိသဖြင့်လင်းစင်သွားပြီးလျင်ကပ္ပတိန်၏တန်ဖြင့်ဂျူပလိုက်တာဟုဆိုတဲ့များကိုသာမမရွှေကြားရလေ၏ထို့သောကြားသည့်နှင့်တပြိုင်နက်မောင်စိန်သည်မြေပေါ်၌ပက်လက်လန်လျက်ချင်းနှချောင်းသည်မိုးမျော်လျက်ရှိရာခရာတင်နေရောက်တို့လည်းထိုသူကိုလက်တစ်ဖက်စီကန်လျက်ကပ္ပတိန်ကမမရွှေအားထိခိုက်ပါသလားဟုမေးမြန်းလျက်ရှိလေ၏ထိုကနေ့၌မာလင်နှင့်အခြားခရာတင်နှုတ်တို့လည်းအတော်တန်ညာကျင်လျက်ရှိသောသူခိုးနှစ်ယောက်ကိုကပ္ပတိန်နှင့်မမရွှေရှိရာသို့ခေါ်ဆောင်ခဲ့ရာ
ကပတိန်နဲ့မောင်မရွှေတို့မှာမိမိတို့ဘက်မှများစွာနာတရားမရှိဘဲတခုတို့ကိုဖမ်းမိပေသဖြင့်ဝန်တာစကားပြောကြားလျက်ရှိစဉ်ဘောင်းစိန်သည်စီဖြစ်တုတ်လင်း၍ထားပေသကဲ့သို့ခရာတိတို့၏လက်မှချောထွက်၍မျက်စိတ်သို့လင်းမြန်စွာပြေးသွားပြန်လေ၏ထိုအခါကပတိန်သည်စိတ်ကိုမချုပ်တီးနိုင်သည်ဖြစ်၍လက်မှ6လုံးပြင်းနှင့်ရုတ်တရက်ပစ်လိုက်ရာမမိုက်သည်တည်းဖြစ်၍ချိန်နှမရဘဲဥကောင်းပေါ်သို့ကျော်သွားလေ၏၎င်းနောက်ခရာတိ၄ယောက်ကိုတခိုး၃ယောက်အားစောင့်ကြံရန်ထားခဲ့၍ကပတိန်နှင့်တကွမောင်မရွှေမာလိန်တို့သည်ထွက်ပြေးသူမောင်စိန်နောက်သို့ထတ်ကျက်လိုက်ပြေးရာမောင်စိန်သည်မောင်မိုက်တွင်မျက်ခြေပြတ်စေရန်ခွေကောက်ပြေးပါတော်လဲခြေတံကိုကြားရသည်ဖြစ်၍မျက်ခြေမပြတ်ဘဲထက်ကျလိုက်ပါလာကြသည်ကိုမြင်လျာကမျက်စိတို့တဟုန်လို့ပြေးသွား၍မြေထဲသို့ခုံဆင်းလေ၏မောင်မရွှေမှာနောက်မှလိုက်ပါလာသူတို့နဲ့အပြည့်အလင်းမြန်ဆုံးဖြစ်သည့်ဖြစ်မြေကမ်းသို့ရောက်သည်နှင့်ပြိုင်နှင့်ဆုတ်ဆန်းခြင်းမရှိဘဲဒီလိုနည်းနဲ့ရာရိုးလာကွယ်ဟုပြောလျက်ရေထဲသို့ခုံဆင်းလိုက်ရာကပတိန်နှင့်မာလိန်တို့လည်းမခုံမနဲ့မောင်မရွှေမခုံမနဲ့ဟုမော်ကြီးပန်းကြီးနှင့်အချင်းနှင့်ဟစ်အော်ကာကြံရိုက်ခဲ့လေ၏မမရွှေမှာမိမိနှင့်ချစ်ခင်ဆုံးမသည့်ဖြစ်ထိတ်မြန်လက်ထက်မြင့်ဆဲဆဲရှိသောသူငယ်မတစ်ယောက်ကိုဖြားယောင်သွေးဆောင်လျက်ခေါငွေ၍သွားပြီးလျင်ဆက်ဆက်စွာဆုံးပြည့်ထားခဲ့သောမောင်စိန်၏ပေါ်၌ဂျံမျိုးကြီးလာသည့်ဖြစ်၍ရေထဲ၌ဖမ်းမိစေကာမူအကမ်းပေါ်သို့ရောက်အောင်မိကဲ့သို့ခေါ်ဆောင်နိုင်ခဲ့မည်ကိုတွေးတောဆင်ငင်ခြင်းမရှိဘဲမြေထဲ၌မမဲမင်ရသို့လက်ပြကူး၍လိုက်လေ၏ကပတိန်နှင့်မာလိန်တို့လည်းကမ်းပေါ်မှသနက်နှင့်ပြစ်ခတ်လိုတော်လဲမိမိတို့၏လူကိုထိမှန်မည်ဆိုသောကြောင့်မပြစ်ခတ်ဝမ်းမဲပြန်ခဲ့ပါမောင်မရွှေပြန်ခဲ့ပါဖူရဲသာအဟိကာရှိကြလေ၏မောင်စိန်သည်မောင်မရွှေ၏ဘေးမှလွတ်ကင်းစေရန်မိမိ၌ရှိသမျှခွန်အားကိုထုတ်၍မြစ်လေသို့ကူးလျာအတန်ကြာကူးမိလျင်လက်ပန်းကျ၍လာသည်ဖြစ်သောကြောင့်အကယ်၍မောင်မရွှေ၏လက်မှလွတ်စေကာမူကမ်းသို့ပြန်၍မကူးနိုင်မည်ဖြစ်ကိုမြင်သည်ဖြစ်မြစ်တွင်း၌တည်ရသောနှုတ်လုံးတည်စေရမည်ဟုအောင်မ၍မြစ်လေသို့ကူးနေရာမှဦးကောင်းလှည့်၍မမရွှေရှိရာသို့လှင်မြန်စွာပြန်၍ကူးလာလေ၏မမရွှေ၏အနည်းသို့ရောက်လက်သောမောင်စိန်မှအလွန်မောပန်းလျက်အသက်ပြင်းစွာရှူဆိုင်လျက်ရှိသည်ကိုမမရွှေမြင်လျာကမောင်စိန်၏ကြံကိုရိပ်မိသည်ဖြင့်မောင်စိန်သည်မမရွှေ၏လက်ပင်ကိုတခါရဲထိုး၍ဖက်လိုက်တွင်မမရွှေလည်းရေရောက်သို့ငုံသွားတော့၏မောင်စိန်မှလည်းမမရွှေကိုဖမ်းလိုက်သည်မှာမိမိ၌နောက်ဆုံးကြံရှိသမျှသောခွန်အားကိုထုတ်၍တဟုန်တို့ဖမ်းလိုက်မိခြင်းဖြစ်သောကြောင့်မမရွှေကိုမဖမ်းမိဘဲလွဲ၍သွားသည့်တွင်ရေရောက်သို့နှိမ့်မြုပ်သွားလေ၏မမရွှေလည်းရေရောက်တွင်ငုံရှို၍မိမိငုံရာရက်မှဆယ်တောင်ခန့်မြတ်တွင်ပေါ်လာပြီးနောက်ရေပေါ်၌ဖော့ကဆောင်းဆိုင်ကြည့်ရှုနေစဉ်တွင်မောင်စိန်သည်မိမိအနီး၌ဘွားကနေပေါ်လာ၍ခရွင်းမရေများကိုထုတ်လျက်ဖူးဖူးဟုမှုတ်ထုတ်ပြီးနောက်မမရွှေကိုတိမ်၍ဖက်မိပြုတွင်မမရွှေသည်ကြောက်အားလန့်အားနှင့်မောင်စိန်၏ရင်မကိုကန်လိုက်သည်တွင်မောင်စိန်သည်နောက်ထပ်၍မပေါ်လာဘဲရေရောက်သို့နှစ်သွားလေ၏ထို့နောက်မမရွှေသည်ကမ်းသို့ကူးလာ၍ကပတိန်မာလိန်တို့နှင့်မိမိတို့၏လက်မှထွက်ပြေး၍ရေဘင်းနှင့်အသက်ဆုံးရှုံးရသူမောင်စိန်၏အကြောင်းကိုပြောဆိုလျက်ရှိကြသည်ခရာသည်လေးယောက်တို့နှင့်တကူနှစ်ယောက်တို့လည်းရေစိတ်သို့ရောက်လာကြလေ၏ထိုကမမရွှေလည်းတခိုးသုံးယောက်နဲ့မောင်ထွန်းဆိုသူအားဖုံးခွက်တော်လည်းချင်းမင်းမြရှိတော်မူဖြစ်၍အဖြစ်ပြက်ကိုအမှန်တိုင်းပြောပြရန်တက်တွန်းရာမောင်ထွန်းဆိုသူကပြောရမယ်ဗျာပြောရမယ်ကျုပ်ဦးရလုံးတို့ပြောစမ်းကြင်လာပါတယ်ဒါထက်ကိုစိန်ကောဟုမေးသည်ဖြစ်ရေနေ၍တေဝီထင်ချောင်းပြောလင်ကောင်းပါလေရဲ့ဗျာသူချိုကောင်ကြီးပဲဗျသူနဲ့တခါပူးပေါင်းမိတာနဲ့ကျောက်ဖြစ်သူ့လက်တွင်ကမလွတ်နိုင်ပဲသူစေကမ်းသမျှလုံနေရတော့တာပဲထောင်ကြခြင်းလဲကြပါစေတော့သူ့လက်ကလို့ရင်ကျောက်ဖြစ်ဝမ်းသာတော့တာပဲအခုလည်းပဲကို့မှာကျင်းငွေတွေတပုံကြီးရှိရနဲ့သူ့လောဘကြီးရနဲ့ဒီလိုဖြစ်ရတော့တာပဲကောင်းပါလေရဲ့ဗျာမောင်မင်းကြီးသားကြွတော်မူပေမဲ့ဟာကိုဟုတ်ပြောပြီးနောက်မိမိတို့မှာတင်းမမငွေတက်တာများကိုခရာတီတယောက်နဲ့ပူပေါင်း၍ထုတ်ယူလာခဲ့ပြီးလင်ထိုညအတွင်းမိမိတို့ခိုးယူထားသောလောင်းလွေကြီးတစ်စင်းနှင့်စုံစင်းခဲ့ကြကြောင်းနှင့်ဣနီယာတို့ရောက်သည့်ကာလလေကိုခြုံ၌ဝှက်ထားခဲ့ကြောင်းမိမိတို့မှာယခုလက်နှင့်လာရောက်ခဲ့၍အချို့ကိုလက်နှင့်ညာရင်းချင်းတင်ယူပြီးလင်အချို့ကိုတူး၍မြုပ်ထားမည်ဟုကြံစီကြကြောင်းများနှင့်ပြောဆိုလေ၏
မောင်ထွန်း၏စကားဆုံး၌ကပ္ပတိန်သည်မောင်မရွှေ၏လက်ကိုဆုပ်ကိုင်ကအထူးကျေးဇူးကြည်လာသည့်အကြောင်းကိုအချင်းချင်းဖန်ဖန်ပြောဆိုပြီးနောက်တခိုးများကိုမိမိတို့ဆောင်ကြက်လျက်ခရသည်လျောက်တို့အားငွေတက်တာများကိုတခိုးတို့၏လက်နှင့်ဈေးမှတန်ပန်တို့တဲပိုးစေပြီးလင်ပစ္စည်းများအလုံးဆက်ရောက်သောအခါခရသည်တို့သည်တမန်ကိုတဖြည်းဖြည်းခတ်လျက်တင်မောရှိရာသို့ဆန်တက်လာခဲ့ကြလေ၏ရန်ကုန်စိတ်နေကြမြင်းပွဲရနေကလျင်ဥပိုးမောင်တို့၏အိမ်သူအိမ်သားအလုံးတို့မှရန်ကုန်သို့စုံစမ်းညရန်ပျော်ရွှင်စွာပြင်ဆင်လျက်ရှိကြရာဥပိုးမောင်မှပြိုင်မြင်းများကိုစတင်မွေးမြူသည့်ခါမှစ၍စိတ်နေကြဖလားကိုတစ်ချိန်ချိန်၌ပိုက်မိစေရန်ရည်ရွယ်ချက်အကြီးဆုံးထားခဲ့သည့်အတိုင်း၃ချိန်၄ချိန်မြယခင်ကသွားရောက်ရှင်ပြိုင်ခဲ့ဘူးပါတော့လဲတတိယသရုပ်ထမြသာဆွဲခဲ့လျက်ပထမဆုံးတခါဘူးမြဆုခူးခဲ့ဖို့သည်မရှိဖြစ်လျာကယခုနှစ်၌မိမိမွေးမြူကြသမျှသောမြင်းပေါင်းတို့တွင်အကောင်းဆုံးဟူ၍ယုံကြည်စိတ်ချလျက်ရှိသောမြင်းနှကောင်နှင့်သွားရောက်ရှင်ပြန်ရမည်ဖြစ်သောကြောင့်အလွန်တရာဝမ်းသာအားရရှိနေသည့်ပြင်မန္တလေးတာဘက်ပွဲ၌လည်းမြင်းနှကောင်လုံးတို့သည်တပွဲစီပထမဆုံးရကြသဖြင့်ကျင်းွေအတော်တန်လက်ခံရှိနေသည့်ဖြစ်သောကြောင့်စိတ်ကျင်းွေကုန်ခတ်မှုကိုတွန့်တိုခြင်းမရှိဘဲအင်းသားအလုံးတို့ကိုခေါင်းငင်၍သွားမည်ဖြစ်သည့်မြင်းကျင်သမားများသည့်၎င်းကျော်ကြီးများသည့်၎င်းတူမမဆယ်ညွန့်သည့်၎င်းအသည်သည်ပြင်ဆင်လျက်ရှိကြလေ၏ပြာမြင့်ရနေသည့်ဖြစ်ခုနှစ်ရက်ခန့်များသာလိုလျင်ကျော်ကြီးများနှင့်မြင်းကျင်သမားတို့မှရန်ကုန်တာဘက်ဘွဲသို့မြင်းများကိုချေကျင့်နိုင်စေရန်တင်ကူး၍ဆေလွတ်လိုက်သည့်ဖြစ်ရာဥပိုးမောင်မဆယ်ညွန့်နှင့်မောင်မရွှေတို့မှနောက်နှစ်ရက်ခန့်ကြာသည့်အခါမှဒုတိယရမီယထာဖြင့်ရန်ကုန်သို့ပျော်ရွှင်စွာလိုက်ပါသွားကြလေ၏ရန်ကုန်သို့ဆက်ရောက်ကြလျင်ဟိုတယ်တစ်ခု၌တဲခိုကြလျက်နံနက်တိုင်းမြင်းနှကောင်ကိုစီးလက်ကြခြင်းစကင်းတိုက်ခြင်းစားသည့်တို့ကိုပြုလျက်ရှိရာမြင်းနှကောင်မှလည်းမန္တလေးမှာကားတဲ့ခြေဆုပ်ခြင်းမရှိဘဲမြင်းပြန်ရက်နေလာလေလေခြေတိုးလေလေရှိနေသဖြင့်ဥပိုးမောင်နဲ့မောင်မရွှေတို့မှာဤချိန်တွင်စိတ်လက်ကြဖလားကိုဆွဲရကြတော့မည်ဟုရှေးရထက်ပင်ယုံကြည်စိတ်ချလျက်ရှင်လန်းဝမ်းမြောက်စွာရှိနေကြလေ၏ညာတောင်းနဲ့ညမောင်တို့မှလည်းစီလက်ချသည့်အခါတိုင်းသူတပြန်ငါတပြန်ရှိနေသည်ဖြစ်၍ဘယ်သူကခြေတာသည်ကိုမသိနိုင်သဖြင့်မောင်မရွှေနှင့်အိမ်သားအချို့တို့မှညာတောင်းကိုအားထား၍ဥပိုးမောင်နှင့်အချို့အိမ်သားတို့မှညမောင်ကတာသည်ဟုအိမ်သားချင်းချင်းအငင်းခွန်ဖြစ်လျက်အချို့လည်းညမောင်ဘက်မှများများလောင်း၍ညာတောင်းဘက်မှနည်းနည်းသာလောင်းမည်အချို့ကလည်းညာတောင်းဘက်မှများများလောင်း၍ညမောင်ဘက်မှနည်းနည်းလောင်းမည်စာတိဖြစ်စီမံခန့်ခွဲလျက်ရှိကြလေ၏စိန်နေကြမြင်းပွဲနေ့တိုင်ရောက်လျင်ညမောင်ကိုစီးနှင်းရမည်ဖြစ်သောဂျော်ကီမောင်ကြီးသည်တက်ကွေးယောဂဆွဲကတ်သည့်ဖြစ်မိမိအလွန်အားထားလျက်ရှိသောမြင်းကိုမစီးနိုင်သည့်ဖြစ်အဲ့ရ၌ခရောင်းခြောက်ခြားရောင်ရမ်းလျက်ရှိရာဥပိုးမောင်မှမောင်ကြီးနေရာ၌ရန်ကုန်မှဂျော်ကီကလေးတစ်ယောက်ကိုတင်ရလေ၏ဥပိုးမောင်လည်းမိမိအားထားသောမြင်းကိုစီမြဖြစ်သောဂျော်ကီကိုမတင်ရသည်ဖြစ်၍အားရော့ပါတော့လဲမတက်နိုင်သည်ကိုညဉ့်ညွတ်၍နေတော့လဲအချင်းင်းဖြစ်ကြောင်းကိုသိသည်ဖြစ်မြမောင်ကိုစီးနှင်းဂျော်ကီအားထိုမြင့်၏အကြောင်းကိုအလုံးစုံပြောပြပေးလျင်နောက်ဆုံးတစ်ဖက်လုံးတွင်မှချိန်သွင်း၍စီးနှင်းရန်အထက်ထက်မှားကြလေ၏ဂျော်ကီကလေးကလည်းတွန်တင်သည့်အတိုင်းစီးနှင်းပါမည်ဟုဝန်ခံလျက်မိမိ၏ကိုယ်ကိုချိန်တွယ်ပြီးနောက်စနက်ကောင်များသောမြင်းတို့သည်တာတယံပေတတို့၏ရှေ့မှခက်မမှန်လမ်းကြောင်း၍သွားကြလေရာညမောင်နှင့်ညသောတို့မှခြေကောင်းသည်မှန်တော်လဲအချားမြများကဲ့သို့ကြွားကြွားရွရွမရှိသည်နှင့်လူကြိုက်မများသည့်ဖြစ်သောကြောင့်လောင်းစားရာ၌ဒိုင်းဖြစ်သောမူကီတို့လည်း၎င်းမြင်းနှကောင်တို့၏အပေါ်တွင်တရာနှင့်ငါးချက်မြအလေးကျော်ပေးကြလေ၏ဥပိုးမောင်မမရွှေတို့မှမိမိတို့ခံမှန်းထားသောကျင်းငွေတို့ကိုမြင်းနှကောင်တို့၏ဘက်မှအလေးကျော်များနိုင်သည်များစွာရအောင်ဘူဂီတဦးပြလျင်တဦးအလေးကျော်များကိုရှာဖွေလောင်းစားကြပြီးနောက်မြင်းများသည်တာတီလျက်ရှိစဉ်ညင်ဝတ်စွာဆောင်းဆန်းကြည့်ကျူးလျက်ရှိကြရာမမရွှေမှာတုံလုံးသည့်လက္ခဏာများစွာမရှိတော့လဲဥပိုးမောင်မှမူတသက်ပတ်လုံးမြော်ကိုရည်စူးလျက်ရှိခဲ့သောစူကြီးဖြစ်သောကြောင့်ထာညီထာညီဖြင့်ညင်ဝတ်စွာမနေနိုင်သည့်အမူအရာရှိလေ၏မြင်းတို့ကိုလွတ်လိုက်သည့်ဖြင့်တာမထွက်လာကြသည့်နှင့်တပြိုင်နက်လူကြိုက်အများဆုံးဖြစ်သောသိန်းနံသည်ရှေ့ဆုံးမှထွက်လာရာပြိတ္တအပေါင်းတို့လည်းလက်ခုပ်လက်ဝါးတိုက်ခတ်လျက်စူညံစွာအော်ဟင်း၍အားပေးကြလျာ၎င်းမြင်း၏နောက်မှမြမေ
တကောင်းရင်နောက်မှာကြောသွားတကောင်းရင်နောက်မှာအများမောင်တို့သည်တကောင်းဤအမိကိုတကောင်းတိုက်လျက်ပြေးလာကြရာညသောမှာနောက်ကျလျက်ရှိသည်ဖြင့်တကောင်းရင်နောက်မြင်းသုံးကောင်မြတ်သာကြံရှိတော်ကြ၏ဥပမာဤမြင်းတို့မှာရင်ကဲ့သို့အထွက်၌နောက်ကျသည်မှန်တော်လဲရှေ့မှမြင်းများကိုတစ်ဖြည်းဖြည်းတရွေ့ရွေ့မိလျက်လာသည်ကိုတွေ့မြင်ရသည်ဖြင့်မမဆွေတို့မှာအာမလျှော့သေးပဲဆိုင်ငေးကကြည့်နေကြလျာ တတဝက်ခမ်းမြရောက်လာရင်မြမောင်သည်တတိယမြင်းနှင့်ဒုတိယမြင်းတို့ကိုကျော်လွန်၍ပထမမြင်းနှင့်အလူရက်လေကျင်းတွဲလျက်ရှိနေလေ၏ထို့တော်တွင်မြသောသည်လည်းမိမိရှိမှပိတ်ဆို့လျက်ရှိသောမြင်းများကိုကွင်းဝိုက်ခါတက်လာခဲ့သည်ဖြစ်တတိယမြင်းဖြစ်သောရောက်လာခဲ့လျာတတဝက်ကျော်ကျော်မြရောက်လျင်မြမောင်သည်ဒိတ်နှင့်ကိုကျော်လွန်၍တကောင်ထဲရှေ့ဆုံးမှပြေးလာသည်တွင်မြမောင်ဘက်မှလောင်စား၍ထားသောပိတ်သက်တို့လည်း မြမောင်မြမောင်မြမောင်ဟုအော်ဟစ်ခါအားပေးကြလေ။ထိုခါ၌မြမောင်ကိုစီနင်းသောမြင်းစီသမားကလေးလည်းမြင်းကိုအကုန်လှုပ်၍စီးလျက်ရှိသည်ဖြစ်ရာဥပုမောင်ကဂွားကြွေမောင်မွှေအားကြီးဂွားကြပင်အနှင်စောလုံးနေဗျ။တောင်ဝန်ကြဖားနေရင်တိပိမြင်းတွေလွန်တက်ပြီပဲဟုပေါင်ကိုလက်သေးဖြစ်ထုတ်ကပြောလျက်ရှိလေ၏။ခီးလေးပုံသုံးပုံကိုကြော်မိသည်ဖြစ် လေးပုံတပုံများကြမ်းရှိလျင်ညသောသည်လည်တရွေ့ရွေ့တဖြည်းဖြည်းနောက်မှကုတ်၍လိုက်လာသည်ဖြစ်မောင်သိန်းနှံကိုဝင်ကျော်လွန်ပြီးနောက်မြမောင်ကိုမှီလူဆဲဆဲရှိနေရာကြီးရှုသူပိတ်တတ်တို့သည်မိမိတို့ကျင်းဝေးဝင်ဆုံးရှုံးစေကာမူတူဦးထဲပိုင်သောမြင်းနှကောင်တို့သည်ပထမနှင့်ဒုတိယဖြစ်နေသည်ဖြစ်၎င်းနှင့်၎င်းအကျိတ်နှင့်စီးလျက်ရှိသည်ကိုမြင်ရသည်ဖြစ်လိန်နေ၍စီးနှင်းသူများမဟုတ်တကယ်စီးနှင်
လက်ခုပ်လဝါတီကမြင်းများ၏အမိများကိုဟစ်အော်ခေါင်ငင်လျက်အုပ်အုပ်ကြက်ကြက်ရှိနေကြလေ။ပန်းနိုင်နှင့်တဖာလုံးခမ်းများသာကြံရှိလျင်မြင်းနှကောင်တို့လည်းရှေ့ဆုံးမှအမိတိုက်ကောင်းတိုက်ဖြစ်လျက်အကျိတ်နယ်စီးနင်း၍နေလျကပိဒတ်တို့သည်အလွန်တရာဆရာထက်တန်၍လာကြသည်ဖြစ်သောကြောင့်မိမိတို့၏နေရာများကိုဆုံးပြ၍ရှေ့ဆုံးမှနီးနိုင်သမျှနီးစေရန်တိုးဝဲကကြိုးကြိုးလျက်ရှိကြသည်ဖြစ်ရာညာတောင်း၏ဦးကောင်းသည်ညမောင်၏တင်မားနှင့်ညီလျက်ထို့နောက်ဝမ်းပိုင်းနှင့်ညီလျက်ထို့နောက်ရှေ့လက်နှင့်ညီလျက်ထို့နောက်လယ်ပင်ထို့နောက်ဦးကောင်းချင်းညီပြီးလျင်ရှိနေရာမှနှကောင်လုံးကျင်းကိုအကုန်သွင်း၍အတောင်20ခန်းမြမချမနာတသားလည်းပြေးသွားကြပြီလျင်နောက်ဆုံးနိုင်ညာတောင်းသည်ညမောင်၏ရှိသို့နှာသည်တစ်ဖြားခန့်မြကြာရောက်၍ပထမဆုပေါက်လေ၏ပိဋကပေါင်းတို့လည်းအလွန်တရာကြီးရှု၍ကောင်းသောမြင်းမွဲဖြစ်ပေသဖြင့်တောင်းတောင်းညာမြဩဘာပေးကြလေရာဥပိုးမောင်လည်းမြေကိုခြေဖြစ်နင်းရမှန်ကိုမြမသိပဲရှင်လန်းအာရဝန်တာလာတော်မူရာဖြင့်ကော်ဝီမောင်မွှေဒီတစ်ခါဖြင့်ကော်ဝီဟုပြောဆို၍နေရာမှပေသက်တို့၏တောင်းပန်ချက်အရာဥပုံမောင်သည်ပထမမြင်းနှင့်ဒုတိယမြင်းဖြစ်သောညာတောင်းနှင့်ညမောင်တို့၏နှကောင်ကြားမှမြင်းဆက်များကိုလက်နှစ်ဖက်ဖြင့်ကင်၍ဓပုံညိုက်ခြင်းကိုခံရလေ၏ဥပုံမောင်တို့၏နှင့်မောင်မွှေတို့လည်းမြင်းပွဲမှကျင်းဝေးမြောင်များနိုင်ခဲ့ကြသည်ဖြစ်၍ဘိုးစားအထက်လိမ့်မဆာ၍အိမ်တော်ပရိဘောဂတို့ကိုတိုက်ဆန့်ခြင်းများသို့တွားရောက်ဝယ်ယူကြပြီလျှင်မြေထားဖြင့်ပျော်ရွှင်စွာပြန်လာကြကြလေ၏မန္တလေးမြို့သို့ဆိုင်ရောက်၍ငါးရက်ခန့်ကြာရှိလျှင်တနေ့သောညနေခင်းအချိန်တွင်မောင်မွှေသည်မိမိနေရက်မှအရှိပြင်းမင်္ဂလာဇေယျသို့ချက်ချင်းလျှောက်လာခဲ့ရာလန်ခီးတွင်မိမိဒုက္ခကိုတခါတခါရမ်းလျက်စဉ်းစားတူဝေလျက်ရှိရာမှဒီတခါဖြင့်ပြောမှတော်မယ်လေမပြောလျင်မပြောဘူးတဲ့ဘယ်နဲ့ရှိရှိပြောပြအောင်ပြောတော့မယ်ဟုအောင်းမေးလျက်နနဲစွာစဉ်းစားသူတို့၏ထုံးစံအတိုင်းနေ့ကြီးတစ်ခါမြန်ကြီးတစ်လက်ဖြင့်ရှောက်လာခဲ့လေ။ဥပုံမောင်၏နေရင်တို့ရောက်၍အိမ်မော်တို့တက်မိရာတွင်မဆိုင်ညွန်လည်းမောင်မွှေကိုမြင်လျင်မြေသည့်အကြောင်းကြောင့်မသိအခါတိုင်းထက်ပင်ရင်ဖိုလှိုက်လျက်အပြင်သို့ထွက်လာခဲ့၍ရွှေရွှေလားဘာကြီးလဲမရှိဘူးကျမပဲအခက်မဲ့သူရှိတော့တယ်။ခက်ပြင်းပြင်းနဲ့ပဲစကားပြောဝဲဦးတော့ရွှေရွှေမပြင်းမအောင်ညွန်ရဲ့အရေးကြီးတဲ့စကားတစ်ခွန်းတစ်ခွန်းလောက်ပြောစရာရှိလို့ဦးလေးမောင်မရှိတာအခန်းသင့်မယ်ဟုပြောလင်မဆိုင်ညွန်သည်စကား၏အဓိပ္ပာယ်ကိုရိပ်မိသည့်လက္ခဏာဖြင့်မျက်နှာဘိုးတက်လျက်စိတ်စိတ်ဆောင်းဆိုင်ကနေလေ၏ထိုကမောင်မွှေသည်
မဆိုင်ညွန်ရဲ့ဤကလထိုင်တစ်ခုတွင်ထိုင်လျက်မိမိ၏ရည်စားမှုသည်မိမိအပေါ်၌တစ္ဆာဖောက်ပြလျက်မတရားသောအကြံစီဖြင့်ရဆက်စွာထွက်ခွာ၍သွားသည့်အကြောင်း၎င်းတငယ်မှမှဂရိတယောက်ကိုဖွားမြင်၍ထိုသူ၏ညှဉ်းပန်းနှိပ်စက်ခြင်းကိုခံရရှာပြီးလျှင်အသက်တို့တိုင်ရှာရကြောင်းသခင်ညအခါမိမိတို့ဖန်ဆီးရန်ကြိုးစားခဲ့သောသခိုးများနှင့်တယောက်သောသူမှာမိမိ၏ရည်စားကိုခိုးယူ၍ရဆက်စွာပြုကျင့်ခဲ့သောသူဝင်ဖြစ်ကြောင်းများနှင့်အစမှအဆုံးတိုင်ပြောဆိုလျင်မဆင်ညွန်းမှလည်းသနာသပွဲကောင်းသောအခန်းတို့၌မျက်ရည်များလည်လျက်ကျင်နာသနာလှသည့်အမူအရာနှင့်စိုက်ငေးကနားထောင်လျက်ရှိလေ၏ရင်ကဲ့သို့ပြောဆိုပြီးသည့်စကားအဆုံး၌မမရွှေသည်မိမိပြောလိုသောစကားကိုမြေကဲ့သို့စတင်၍ပြောရပါမည်နေဟုအတန်ကြောင်အကြံယူပြီးနောက်ညွန်းနေရွှေရွှေနဲ့ဟာညွန်းငငယ်ကလေးကစပြီးတည်ကျွမ်းလာခဲ့လို့တဦးနဲ့တူမောင်ရင်နှမကဲ့သို့ချစ်ခင်ကြတာမှန်တယ်နော်နောက်တော့ညွန်းကပခုတ်ကူကတော်များစီသွားပြီးနေလို့တော်တော်ကြောင်ကွဲသွားကြတော့တခါပြန်ပြီးလာရှေးဥစွာဈေးကျိုထဲမှာညွန်းကနောက်ကနေပြီးခေါ်လိုက်လို့လှည့်ကြည့်လိုက်မှာဟိုတုန်းကကွဲသွားတော့ငငယ်ကလေးချက်တောင်စီကလေးမမိတမိနဲ့ဟိုနေ့ကပြုံးကနေဆိုအပြိုကြီးဖားဖားဖြစ်ပြီးရုတ်တရက်မြင်လိုက်ရတော့ရှိရချစ်ခင်ပုံနဲ့မတူပဲတမျိုးတမန်ဆက်ပြောင်းလဲခြင်းဖြစ်ခဲ့သည်မှန်ပါတယ်ညွန့်ရဲ့သို့တော့ကိုမျက်စိအောက်မှာချီးပြင်းလာကြတာဖြစ်တော့မလျော်တဲ့အကြောင်းကိုသိလို့မို့အချစ်ကိုမျိုးသိပ်ပါတော့လဲတနေ့ထက်တနေ့မချုပ်တီးနိုင်အောင်ရှိခဲ့သည့်အတွက်ဒီကနေ့ဖြစ်အလုံးစုံဖွင့်တော့မယ်လို့လာခဲ့ခြင်းဖြစ်ပါတယ်ညွန့်ရဲ့ရွှေရွှေကချစ်ခင်တယ်လို့ညွန့်ကချစ်ခင်လို့ရှိရင်ဖြစ်ရွှေရွှေအချစ်ဦးမိန်းမပေါ်၌ညှိတွယ်ခဲ့ဖို့တော့မေတ္တာအဟုန်ထက်လိမ္မာရေးချရှိ၍တစ္ဆာဆောင်သိမိဖြစ်သောညွန့်၏ပေါ်၌ဆယ်စဆယ်တဘို့တိုးတက်၍ချက်ခင်ဆုံးမဲ့နှစ်သက်မြတ်တို့ချင်းရှိတော်မည်မှန်ပါလေညွန့်ရဲ့။မမရွှေလည်းငယ်ရသူကာလာသားလူလင်ပြိုတို့ကဲ့သို့ကနွက်ကလေးရရှိသောအမူအရာဖြစ်မဟုတ်ပဲမိမိစိတ်တွင်၌ရှိသမျှကိုဟောက်မှန်သည့်အတိုင်းထုတ်ဖော်၍ပြောဆိုသည့်နည်းဖြင့်ယောက်ျားပိသခါနာတေချာစွာပြောဆိုလျင်မဆိုင်ညွန့်သည်အတန်ငယ်များကြအောင်စဉ်းစားစိတ်ကူးနေရမှဒီစကားမျိုးညွန့်ကိုပြောလိုက်ရင်ညွန့်ဘယ်နဲ့ရှိလိမ့်မယ်လို့ရွှေရွှေထင်တယ်လဲညွန့်တော့ဖြစ်စိတ်ဆိုးတန်ကောင်းမှုလို့ရွှေရွှေထင်မိပါတယ်လွဲသလားမလွဲပါဘူးရွှေရွှေတဲ့ပါတယ်ရွှေရွှေတဲ့ပါပါကလားကျမနဲ့ပကုတ်ကူကပြန်လာကြတဲ့ကကိုစိတ်ကိုရွှေရွှေမသိအောင်ကြံပြီးဖုံးဖိလိုက်ရတာအခုတော့ကျမဖုံးဖိသည်မဟန်လဲသည်မရွှေရွှေကအကုန်ရိပ်မိနေတာကိုဟုပြောလင်မမရွှေမှာရွှေအိုးကြီးကိုကောက်ရသည့်ထက်အစတရာမျက်မကောင်ဝမ်းမြဝမ်းသာရှိလျက်သမီးကြီးစားနှစ်ယောက်တို့မှာရှေးဟောင်းနှောင်းပြများကိုချစ်စခင်စကျင်နာစလူတို့၏ထုံးစံအတိုင်းတဦးဤမျက်နာကိုတဦးစင်းစင်းကြည့်ကပြန်ပြောင်းပြောဆိုလျက်ရှိသဖြင့်လှေကားမှတက်လာသည့်ဥပိုးမောင်ကိုမမြင်ညာပဲရှိနေရာတဲစကားကောင်းနေကြပါကလားဘာပဲများအလွမ်းတည်နေကြသလဲဟုမေးလိုက်သည်တွင်မဆိုင်ညွန်းလည်းအခန်းတွင်းမှထွက်သွားလေ၏မမရွှေမှာမဆိုင်ညွန်းရဲ့အကြောင်းကိုရုတ်တရက်ချက်ချင်းဥပုံမောင်အားမပြောလို့သေးတော့လဲမဆိုင်ညွန်းသည်အခန်းတွင်းမှရုတ်တရက်ထွက်သွားသည့်ဖြစ်အခြေပြက်သည်ကိုဥပုံမောင်ရိပ်မိကြောင်းသိရှိသည်နှင့်ဟောက်မှန်သည့်အတိုင်းကိုကုံစင်အောင်ပြောပြရာဥပုံမောင်မှာမပြောမိရပင်သဘောတူပြီးဖြစ်၍ဤအကြောင်းကိုမိမိကိုယ်တိုင်စိတ်ကူးပြီးဖြစ်သောကြောင့်ဝမ်းမြဝမ်းသာတိုင်ပင်နှိမ့်နှောလျက်နေကောင်းရတာတို့ကိုရွေးချယ်လျက်ရှိလေ၏မမရွှေနှင့်မဆိုင်ညွန့်တို့မှာမင်္ဂလာဆောင်နှင်းမိရက်နေကက်ခဲ့လျင်မိဖားတို့အားသာလျင်သဘောတူညီ၍မကြိုက်လို့ကြိုက်လို့နှင့်ချစ်ကြရသောသမီးရည်စားလည်းမဟုတ်ဥစ္စာပစ္စည်းများကိုတက်မှတ်မော၍ဤသူကချစ်ကြရသောတော်လိမ့်မည်ဟု၍ချစ်ကြရသောသမီးရည်စားမျိုးလည်းမဟုတ်အယုတ်စင်းတက်တက်ကိုသာလျင်မမောခြင်းကြောင့်ချစ်ကြရသောသမီးရည်စားလည်းမဟုတ်တဦးနဲ့တဦးနှစ်ပေါင်းများစွာပေါင်းတင်ဆက်ဆံခဲ့ပြီးသည့်နောက်တယောက်ဤသဘောကိုတယောက်တီးခေါက်ဆောင်ဆန်းပြီးသည့်ဖြစ်နှစ်လိုအားရမျက်နှာလှခြင်းကြောင့်သာလျင်ချစ်ကြကြသောသမီးရည်စားဖြစ်လျာကတယောက်ဤမျက်နာကိုတယောက်မြင်ရုံများနှင့်ပင်လင်ဝမ်းသာခြင်းမကဝမ်းသာလှလျက်တောကငြိမ်၍အလွန်ချမ်းမြေ့သောဖြစ်၌တည်ရှိကြပေ၏မမရွှေမှာလူတို့၏ပြည်ရာတွင်လွန်မင်းစွာသောဒုက္ခခြင်းနှင့်ကြုံတွေ့ရကြပြီဟုအောက်မေ့လျက်ရှိရာတခုသောအကြောင်းကြောင့်သာလျှင်အနှဲငယ်သောကမကင်းမဲရှိခဲ့ကြ၏
၎င်းကြောင့်မှာမိမိကမြင်လျင်မြင်ချင်းချစ်ခင်ခြင်းဖြစ်ခဲ့သောမောင်စံတင်ကလေးတယောက်ပျောက်ဆုံးလျက်ရှိသောကြောင့်ဖြစ်ပေသည်ရှင်ကဲ့သို့ပျောက်ဆုံးရသည့်အတွက်မိမိသည်မင်္ဂလာဆောင်နှင်းသည့်ကိစ္စပြီးစီးသည့်အခါတွင်၎င်းအားမတွေ့လျင်တွေ့အောင်ရှာဖွေမည်ဟုအားခက်လျက်ရှိရာထိုကဲ့သို့ရှာဖွေရန်ကိုပင်မလိုပဲ၎င်း၏လိုဆန္ဒသည်အလိုလျောက်ထမြောက်စေရန်ဖန်တီး၍လာခဲ့ပြန်လေ၏ပြာသူလာကုန်လူဆဲဆဲအလွန်ချမ်းအေးလှသောတမနက်တွင်တငယ်တယောက်သည်မြင်းအထားတစ်စည်းပေါ်မှဆင်းသက်ခဲ့၍မမရွှေ၏အိမ်မတို့ရိမ့်ရိုင်လျက်တက်လာရာမမရွှေဝရန်တာ၌လက်ဖက်ရည်တောက်နေရာမှထ၍အိမ်အောက်သို့ပြာဤပြာရာပြေးဆင်းခဲ့ပြီးလျင်တငယ်၏လက်ကိုဆွဲလျက်ဝမ်းသာလိုက်တာမောင်စန်းတင်ရဲ့ခုမှပေါ်လာတော့သလားငါတို့ဖြစ်မင်းအကြောင်းနေ့စဉ်နဲ့အမျှပြောရကြည့်ပါပဲကွယ်အလိုဘာဖြစ်တာလဲငါလို့အသားတွေဝါလို့ပါကလားဟုပြောပြီးရေပေါ်တို့လဲကြလူမတက်ချစ်သောမောင်စံတင်းကိုပွတ်ယူပြီးလျင်အိမ်မော်တို့တွဲ၍တင်ခဲ့လေ၏အိမ်မော်တို့ရောက်လျင်ဘာမရွှေသည်ခက်ခက်တုံလျက်ရှိသောမောင်စံတင်းကိုခေါင်းအများဖြင့်ဝန်းရံလျက်ပလက်ကလက်ထိုင်ပေါ်မှထားပြီးရှိသမျှသောဆောင်ကြီးများကိုပတ်ချုံ၍ပေးပြီးနောက်အစေခံများကိုလည်းဘီလင်းဘုံများကိုမိထက်ခဲ့စေ၍ခြေရင်း၌ထားပြီးမှကလထိုင်တစ်ခုနှင့်အနည်း၌ထိုင်ကမောင်စံတင်း၏ဥကောင်ကိုယူရပိုက်ထွေကလေးများအားကင်ပြယ်ပြီးတကယ်သို့လက်ဖြစ်တက်ခါကြည့်ပြီးနောက်ဘာဖြစ်လာလဲလူကလေးရဲ့ပြောစမ်းမအောင်ကိုကိုရွှေကိုအံ့ဩပါရဲ့မောင်ရဲ့ဒီလောက်မကြမ်းမာတာများကိုကိုရွှေစီမလာပဲဒီလောက်ကြောင်နေရများကိုကိုရွှေကိုအမထားတော့လားလားလူကလေးရဲ့အာကိုပါတယ်ကိုကိုရွှေခင်ဗျာအားကိုလို့လဲကျွန်တော်မသိခင်ကိုကိုရွှေမျက်နှာကိုတခါမြင်ရအောင်ကျွန်တော်ပြန်လာခဲ့ပါနဲ့ခင်ဗျာဘယ်ရသေးရမှာလဲဘယ်နည်းနဲ့မှမသေးရဘူးမပြောက်ပြောက်အောင်ဆရာဝန်အလဲလဲခေါ်ပြီးကူမယ်မန္တလေးကဆရာဝန်မကြိုက်သေးရင်ရန်ကုန်ကဆရာဝန်ခေါ်ပြီးကူမယ်တက်နိုင်လို့ဘီလက်ကခေါ်ပြီးကူရပါစေညီရင်ငါညီပြောက်ရင်ပြီးရောကိုကိုမှာပိုက်ဆံဘလောက်ပဲကုန်ရင်ကုန်မွဲချင်လဲမွဲသွားပါစေငါညီပြောင်းရင်ပြီးရောမရဘူးကိုကိုရွှေဘယ်နည်းနဲ့မှကုလို့မရဘူးကျွန်တော်တေနေစေပြီးကိုကိုရွှေရဲ့ကျွန်တော်ဒီကနေ့တေရမှာမဟုတ်ချပဲကျွန်တော်တေဖို့အချိန်တင်တာကြာလာပြီကိုကိုရွှေမျက်နှာကိုမမြင်ရရင်မတေဘူးဟဲ့လို့အာတင်းပြီးနေလို့သာကျွန်တော်ဒီလောက်ကြာကြာနေခဲ့ရတယ်ယခုတော့ကျွန်တော်ကိုကိုရွှေနဲ့တွေ့ရလို့အားလျှော့လိုက်ပြီတေရတော့မှမဟုတ်ချပဲတေရလဲကောင်းပါလေကိုကိုရွှေနေလို့လဲအချိုးမရှိပါဘူးခင်ဗျာထိုကဲ့သို့ပြောလျက်ရှိစဉ်မမရွှေလဲမိများလောက်ယောဂကြီး၍မိကဲ့သို့ယောလက္ခဏာပြည့်ဝင်းခြင်းရှိလေသည်နည်းဟုမောင်စံတင်း၏မျက်နှာကိုတေချစွာကြည့်ရှုလျာကြည်ရင်ကြည်ရင်နဲ့မိသူ၏မျက်နှာနှင့်တူလေသည်နည်းဤမျက်နှာကိုငါမြင်မှုပါသည်ဟုအောက်မေ့လျက်ရှိစဉ်မောင်စံတင်းသည်တစုံတစ်ခုကိုအကြံရသဖြင့်ရုတ်တရက်ခွန်အားတိုးတက်၍လာသည့်လက္ခဏာနှင့်မိလျက်ချီရာမှတက်မက်စွာထန်ပြီးနောက်ကိုကိုရွှေဗျာဟိုဘက်ခန်းကဘသူများရှိသလဲထမင်းချက်တဲ့မောင်များရှိပါလေဒီစိမ့်လောက်တခြားသွားအောင်ပြောပြီးခန်းတကားကိုလည်းပိတ်လိုက်ပါကိုကိုရွှေမမရွှေလည်းခိုင်းစေသည့်အတိုင်းပြုလုပ်ပြီးနောက်ပြောပါလူကလေးဘာပြောချင်လို့လဲပြောချင်တဲ့စကားကအရေးကြီးလုံးလို့ပါကိုကိုရွှေကျွန်တော်သေရမယ့်အတူတူကိစ္စပြီးအောင်မြန်မြန်ပြောလိုက်မှာတော်မယ်ဒီမှာကိုကိုရွှေကျွန်တော်ကိုကြည်စမ်းကျွန်တော်ဘာနဲ့တူတယ်လဲကိုဘရွှေကမျက်နှာကိုတေချာစွာစိုက်ရွေကြည့်ရင်းတူလာပါကလားကယူဟုတ်နိုင်မလားဟုအောက်မေ့လျက်လူကလေးမျက်နှာကကြည်ရင်ကြည်ရင်မင်းလေးမျက်နှာနဲ့တူလိုက်လေလူကလေးရဲ့အစ်စ်ပါပဲကိုကိုရွှေကျမယောက်ျားမဟုတ်ဘူးကိုကိုရွှေရဲ့ကျမမင်းကလေးရှင်ကိုကိုရွှေမရိပ်မိဘူးပေါ့လေကိုကိုရွှေရတာမရိပ်မိရဲ့ကျမအဖြစ်ကိုကိုရွှေနဲ့စတွေ့စားကလေးကချစ်ခင်လိုက်ဆုံမဲလိုက်တာကိုကိုရွှေကျမချစ်ခင်သမျှကိုထုတ်ဖော်လို့တောင်မပြောလိုက်နိုင်ပါဘူးအခုလည်းပဲတေရလို့ရှိရင်ကိုကိုရွှေလက်ပုံမှာတေလိုတဲ့ဆန္ဒရှိလို့မို့ဒီလောက်အားခဲ့ပြီးမ
အယောက်ရောက်အောင်ထွက်ချင်တဲ့အသက်ကိုမျိုးချပြီးကျမလာရခြင်းဖြစ်ပါလေချင်းကျမမနေရလို့တရားမဲ့အတူတူတော့ဆက်လဲမဆက်နိုင်ဘူးကြောင်လဲမကြောင်နိုင်ဘူးစိတ်ထဲမှာအကုန်ဖွင့်ပြီးပြောလိုက်တော့တာပဲကိုကိုရွှေကျမချစ်တယ်လို့ကိုကိုရွှေကပြန်ပြီးချစ်ခင်မို့ကိုမျောလင်းဖို့မရှိတော့လဲကျမအဖြစ်ကိုတော့တနာတယ်မှာလေကိုကိုရွှေဟုတ်တနာပွဲကောင်းလာတော့မျက်နာကလေးဖြစ်မမရွှေအားမောင်ကြည့်ပြီးပြောလင်းမမရွှေမှာအံဩခြင်းမကအံဩလျက်စွန်းအားရသွားပြီတကယ်တို့စကားမပြောနိုင်မဲစက်တေတေလျက်ရှိရမှတစုံတစ်ခုကိုတရိယတည်နဲ့မင်းလေဘသူလဲပြောစမ်းမမင်းလေးရဲ့ကိုစိန်ဆိုတဲ့လူနဲ့ဘယ်နဲ့တော်တယ်လဲကျမအဖေပါရှင်အမေနာမည်ကရောအမေကတော့ကျမငငယ်ကဆုံးပါတယ်အမီကတော့မငွေကြီးပါတဲ့ဟုတ်ပြောလင်မမရွှေသည်မင်းလေးအပါတို့နီးသည့်ထက်နီးအောင်ကြီးကပ်ပြီးမှမျက်နှာကိုတေချာစွာဆက်ရွက်ကြည့်သည်တွင်မိမိချစ်ခင်ငယ်ဘုတော်ရည်စားမငွေကြီးနှင့်မျက်လုံးမျက်ခုံးနှင့်နှာခမ်းတို့သည်တတဝေမျှမတင်အောင်တူညီသည့်အဖြစ်ကိုတွေ့မြင်မိလေ၏။ဩဖြစ်ရလေမင်းလေးရဲ့မင်းလေးကကိုကိုရည်စားဦးမငွေကြီးရဲ့သမီးကိုစမ်းကြဲလှပါလားဗျာတကယ်စမ်းကြပါပဲရဲ့မင်းကလေးနာမည်ကကောကျမနာမည်တင့်တင့်ပါလေရှင်ဟုပြောလင်မမရွှေသည်မိမိကျင်နာဦးဖြစ်သောမငွေကြီးကြောင့်များကိုစဉ်စားတွေးတောမိသည်ဖြစ်ဤတငယ်မအားမြင်လင်မြင်ချင်းတငယ်ကလေးဖြစ်နှင့်ချစ်ခင်ငယ်ချင်းမှာထိုကြောင့်ကြောင့်ဖြစ်ချေတော်သည်တကားဟုတွေးတောဆင်ခြင်မိလေ၎င်းနောက်တင့်တင့်ကကျမမှာမွေးသမီးခင်ငငယ်ကလေးကအပြတ်သွားလို့ဖခင်နဲ့နေခဲ့ရဖခါလည်းမကောင်းတဲ့အတွက်ခိုးဝတ်တဲ့ပညာကိုတတ်ပြီးဒီပညာနဲ့အသက်မွေးခဲ့ရပါတယ်ကိုရွှေသို့တော်အဖဆေခိုင်းလို့မကောင်းမှုဒုစရိုက်ကိုပြုခဲ့ပါတော့လဲမိမတို့တမတာအလျောက်ရေကြီးတပေါက်ကမှစင်ငယ်ချင်းမရှိပါဘူးဒီဟာတစ်ခုတော့ကျမကောင်းကောင်းကြီးစောင့်ထိုင်ခဲ့ပါတယ်ကိုရွှေဟိုတုန်းကဦးလေးမောင်ထံမှာနေတုန်းကလည်းမြမအချောင်းကိုသတင်းပေးရတာကလည်းကျမပေးခြင်းလို့ပေးရသည်မဟုတ်အဖေနဲ့ကိုကိုရွှေနဲ့ရံမက်ဖြစ်ကြောင်းကျမသိလေတော့ကျမကသတင်းမပေးလိုက်ရင်ဖေဖေကကိုကိုရွှေအသက်ကိုရန်ရှာမှာကျမကြောက်လို့ပေးမိပါတယ်ကိုကိုရွှေဖေဖေလည်းအခုတော့တေချာပြီဟုတ်စာကျမသတင်းစာထဲမှာတွေးလိုက်ပါရဲ့ဩအသက်ရှင်စဉ်အခါကကျမပေါ်အလွန်ဆိုးတော်လဲကွယ်လွန်တဲ့ခါကျတော့အပြစ်ကိုမမြင်မဲအချစ်ကိုသာဆင်ញင်ပြီးကောင်းရမုံရရောက်ပါစေဆိုတာဆုတောင်းလိုက်ပါရဲ့မွေးတဖခင်ကြီးရှင်သာရုဗျာသာရုတနာစရာကလေးဗျာကိုကိုရွှေကတနာတယ်ဆိုရင်ကျမအကျဉ်းနဲ့ပါပြီဩဒါထက်မဆိုင်ညွန်တယောက်တွေ့ပြရစေရှင်ကိုကိုရွှေတို့အကြောင်းကိုကျမကြားပြီးပါပြီတယ်လိုက်တဲ့လင်မယားပါပဲရှင်တဘောဖြူချင်းတဘောဖြူအချောချင်းအချောကဲကဲတစိမ့်သွားပြီးခေါ်စမ်းမအောင်ကိုရွှေမမရွှေလည်းမော်တော်ကားနဲ့လင်မြန်စွာတွားရောက်ခွန်ငင်ခဲ့၍လန်ခီးတွင်မဆက်ညွန့်အားအကျိုးချောင်းပြောခဲ့သည်ဖြစ်ရာမဆက်ညွန့်မှလည်းတငယ်ကလေးအမတ်နှင့်တွေ့ဆုံရသည့်အခါကပင်ချစ်ခင်ငဲ့ပြီးဖြစ်၍မိန်းကလေးဖြစ်ကြောင်းကိုသိရှိရသည့်အခါ၌မူမိမချင်းကိုချင်းစာဟုသောစကားအတိုင်းရှိရတဲ့ပင်ပုံမှု၍တနာကယူနာဖြစ်ပေါ်ခဲ့ပြန်လေ၏တင်းတင်းရှိရသောစားရောက်လင်မဆယ်ညွန့်သည်ကရုဏာအားကြီးလာတော်မူရာဖြင့်တင်းတင်း၏လက်ကလေးကိုကမ်းလျင်တယ်ပြီးတတိကောင်းတဲ့မိမပါပါရှင်ကျမလိုဖြစ်ဒီလောက်များရှိရင်ဒီလောက်ဘုမဆိုနဲ့အိယံအားရွှေ့နိုင်မှုမရှိဘူးကျမအကုန်လုံးကြားပြီးပါပဲတင်းတင်းရဲ့ရွှေရွှေကပြောပြီးပါပြီကိုကိုရွှေကိုညွန့်ကပေါ်ညစ်ကြနော်ဟုတ်စာကျမအသက်မြတ်မကပါဘူးချစ်ခင်ပါရဲ့ဟုပြောရင်မဆက်ညွန့်သည်တင်းနေမျက်နှာသားကိုမြင်လျင်မိမသားဖြစ်သည့်အတိုင်းထိုချင်းရမျိုး၌အလွန်မျက်စိဆူးလာသည်ဖြစ်၍မမရွှေကထုတ်ဖော်၍မပြောတော့အကြောင်းတစ်ခုကိုရိပ်မိ၍တင်းတင်းလည်းရွှေရွှေကိုချစ်တယ်မဟုတ်လားကျမလည်းအသက်မကချစ်ပါရဲ့ညွန့်ရဲ့သို့တော်တဝင်းမတော်ပါနဲ့တော့ညွန့်ကျမကသွားရမယ်လို့ပါညွန့်ရဲ့
โอ้မဟုတ်တာတင်းတင်းရဲ့ဘယ်သွားရမှာလဲကျမတို့နဲ့အတူတူနေတာပေါ့ကျမသဘောထားကြီးကြောင်းကိုလည်းတင်းတင်းအသေးသားကပဲသွားရမှာကတားလို့မရတဲ့လမ်းပြန်မို့မရှိရလမ်းကိုကျမသွားရလိမ့်မယ်ညွန့်ရဲ့ကဲကဲကိုကိုချွေးကိုခေါ်ပါအောင်ညွန့်မဆိုင်ညွန့်လည်းအခန်းပြင်သို့ထွက်၍မမရွှေကိုခေါ်ခဲ့ပြီးလင်တဖန်ဝင်လာကြပြန်ရာမမရွှေမှာတင်းတင်းသည်ယခင်အခါကားထက်ပင်ရုပ်လက္ခဏာပြက်ပြားခြင်းရှိသည်ကိုမြင်သဖြင့်တုံ့လောက်သောအမူအရာနှင့်အနည်းသို့ချီကပ်လာကြရာတင်းတင်းလည်း၎င်းတို့နှစ်ဦးပေါ်၌အနှဲငယ်မြညူဆူခြင်းမနာလိုခြင်းမရှိပဲမိဖတို့သည်ဒေဂာနီ၌သတ္တမီများချမ်းသာသည်ကိုမြင်သဖြင့်ရှင်လန်းဝမ်းမြောက်စွာရှိပြီးသည်လားအာရဝန္တာရှင်ပြုံးငါကြည့်လျက်ညွန့်တို့နှစ်ယောက်ကိုကြည့်လိုက်ရနန္နာကြီးဒေဝမာရဲ့ညွန့်ရဲ့တကယ်လိုက်တဲ့လင်မယားပါပဲ။အော်ကတော့ကတော့တိုးတော့လင်မယားခေါ်ရလဲအထူးပါဘူးလေ။လင်ရောမယားပါ။ကျမအပေါ်မှာအမတန်အမတန်ကောင်းရှာကြပါပါလေရှင်။ကျေးဇူးရှင်ကြီးနှစ်ဦးပါပဲပဲ။ကဲကဲကကုလက်ပေးစမ်း။ညွန့်ရောညွန့်လက်ပေးစမ်း။ဟုတ်ပြောပြီ။ထိုးထိုးနှစ်ဦးတို့လက်ကိုဆက်ကာမိမိရှင်မော်တို့တင်ပြီးနောက်တစ်ချက်မျှတက်ပြင်းချလိုက်သည့်တွင်ဒုက္ခအမျိုးမျိုးတို့နှင့်တွေ့ဆုံကြရသောတင်းတင်းသည်၎င်းဘဝ၌တွေ့ကြုံသမျှသောဒုက္ခလုံးစုံတို့ကိုပယ်စွန့်လျက်အသက်ကုန်သောအဖြစ်တို့တိုင်ရောက်ရှာလေ၏။မမရွှေနှင့်မဆိတ်ညွန့်တို့လည်းလူသူလေးပါးတို့စကားထွေရာပြောဆိုကြခြင်းကိုမဖြစ်ပေါ်စေခြင်းကယောက်ျားအမတ်ဖြစ်သားလျင်တင်းတင်း၏အလောင်းကိုကောင်းမွန်စွာပုတ်ကြီးသွင်းညွှတ်ကြပြီးလျင်မင်္ဂလာဆောင်နှင်းမြတ်ရက်ကိုလည်းတလားမြခွာဆိုင်၍နေရက်တန်ရောက်သည့်အခါတွင်ခန္ဓာကြီးကျယ်စွာလက်ထက်မင်္ဂလာဆောင်နှင်းကျင်းပကြလေသတည်းခုလိုပြီးဆုံးတဲ့အထိနားဆင်အားပေးရအတွက်ကျေးဇူးထူးတင်ပါတယ်ဗျဒီဝတ္ထုလေးကိုအားပေးနားဆင်ပြီးတဲ့အခါဘယ်လိုခံစားရပါသလဲကျေနပ်နှစ်သိမ့်မှုဖြစ်ပါရဲ့လားဖတ်ပြတဲ့အတန်ဒီတန်ထားကောဘယ်လိုနေပါသလဲစာရေးဆရာရဲ့အာဘော်ကိုပေါ်လွင်စေရဲ့လားနားထောင်ရတာအစဉ်ပြေရဲ့လားဆိုတာအာမနာတန်ဝေဖန်ဆွေးနွေးခဲ့ပါအောင်ဗျနောက်ထပ်များမှလည်းစိတ်ဝင်စားစရာများကိုရွေးချယ်ပြီးစူးစမ်းတင်ဆက်နေဦးမှာဖြစ်လို့ Subscribe မလုပ်ရသေးရင် Subscribe လေးကိုတစ်ချက်နှိပ်ထားပေးပါအောင်လို့ပြောရင်ရာရာတိုင်းအစဉ်ပြေကြပါစေနော်